ရှင်ပြီးတဲ့အချိန်လေးကိုဆရာတို့ခြွေတာခြွေတာပြီးတော့မြန်မြန်တုံနေရတာမန္တလေးမြို့မှာ3ရက်ဟောပြီးပါပြီဒီတက်မှာလည်းတချို့နာပူတဲ့ပုဂ္ဂိုလ်တွေပါပါနေတယ်အဲဒီတော့ကပြောသလိုပဲဆရာတော်တန်ခါတော်တွေတရားဓမ္မတွေနဲ့ရင်းနေနေပြန်တွေ့ဖို့ပဲရည်ရွယ်ပြီးတော့ကြွားလာတာပါတော်တော်လည်းပဲအကြောင်းအကျိုးတွေပြောကြဆိုကြတဲ့အခါမှာတရားဟောရင်းနဲ့အားလုံးနဲ့တွေ့လိုက်ရင်ပုံမြန်ပြီးတော့ပုံပြည့်စုံအောင်လို့ဓမ္မသဘင်အစီအစဉ်လိုက်တာအခုတင်းကြီးရှိပါမိသားစုဖြစ်တဲ့တခါကြီးဥတော်ညောင်းတို့ဓမ္မကြီးတော်တော်တော်လို့ ਆ လဲကထိန်မာနဲ့ပင့်ဒါပေမဲ့အဲ့ဒီချိန်တော့ခေါ်ရင်တော့ရရရမှာပေါ့တော်တော်တွားရည်လာရင်တော့ခက်ခဲရှိတော့မပြေးနိုင်လင်းစည်းတော့လည်းမရသေးဘူးကားစည်းပြန်တော့လည်းဒီနောက်ဝေးဝေးကိုရင်တထိတ်ထိတ်နဲ့စည်းလာတော်တော်ဘုရားတရားသံဃာကုန်ကျေးဇူးနဲ့အလုံးစင်ပြေပါပါနဲ့အဲ့တော့ဒီကနေ့ညတရားဝဲကိုခုနတခါကြီးကဓမ္မလျှော်သေးဘူးသူ15ချိန်မြောက်ကတိအောင်ပွဲဖြစ်ဟောပေးပါပဋိဏောကတော့ကျွတ်တို့လည်းမသိနိုင်ဘူးလာမမလာနိုင်မဲဟောအခုတော့15ချိန်မြောက်ကတိမရဘုရားမှာမင်းစီမကိုရင်ဆရာတော်ဟောမူလားဘယ်တော့ဟာ13ချိန်မြောက်ကတိတော့လည်းဟောမူပါတယ်ဟုတ်လားအဲကြောင့်မနေ့ကတော့လည်းဘာကနောင်ဆိုတော့ဘုရားစီကတော်ရင်နဲ့မရဘုရားမျိုးတော်တော်လေးစုံသွားတယ်ဟောဥပိန်တရာတော့ဟောပါတယ်တော်တော်များရှောက်ပြသွားတယ်အဲတော့ဒီနေ့တော့အေးစိစိပဲလို့တခါကြီးနဲ့စကားလေးပြောအောင်ဆိုကြွားတာချင်းအနဲ့လှုပ်ပြီးကြွားတာအေးစိစိတော့မရှိပါဘူးအခုတရားဟောတာတော့အေးစိပါတယ်ဘယ်အချိန်နဲ့ရောက်နေကြတာရက်သာတော့စားခဲ့ရတယ်မဟုတ်လားမစားခဲ့ရင်တော့အတူတူပါပဲအဲ့မတူပါဘူးလားစောင့်နေရတာပင်ပန်းနဲ့လို့အောင်းမိပါဆိုလို့ပြောပြတာပါဒီ pressure control ကမရသေးတော့တွေးတိုးတွေးကြအောင်ရေးပြီးတော့ကားပေါ်မှာလည်းအလေခန်းလိုက်လာတော့တချို့ကပြောတယ်တကယ်ရင်းကနေခင်းကပြောတယ်မင်းကြီးကျယ်လိုက်လောက်ပါလေကားတော့အလေရမှလိုက်မင်းမပြောနဲ့လို့မကြုံသေးလို့အလေးရလိုက်တာကြီးကျယ်လို့မဟုတ်ဘူးလို့ကောင်းမွန်လာရင်အချိန်နဲ့မကောင်းရင်လှည့်အောင်တပါးလေးလိုက်လာတာအေးရပါတင်းလာတာနော်အဲကြောင့်နောက်ကျသွားတဲ့အချိန်တွေဟာစောစောပြောဆိုကျမ်းမာရေးနဲ့လှုပ်ရှားနေရတာဖြစ်တော့ပါတော်တော်လေးညောင်းသွားရင်လည်းဆွေးပါဟုတ်လားဘိုင်းတော်တော်ဆိုင်တော့ပြီးရင်တင်းကြီးရွှေပါလက်ကိုကြွတ်ကျွေးရင်လည်းစားသွားမကျွေးရင်လည်းပဲပေါ်သွားကဲစလို့ရပါပြီစကြမယ်ယနေ့သာသနာတော်နှစ်2553ခုနှစ်လူတော်ဟာကောစာတက္ကရာ1380ခုနှစ်ရာသုလဇန်14ရက်ခရစ်နှစ်2009ခုနှစ်12လပိုင်းဒီနေ့ဗနေ့ရက်နေ့29ရက်မန္တလေးတိုင်းဗရပူရာမြို့တင်းကြီးချွာမိသားစုများဖြစ်ကြတဲ့ဖခင်ကြီးဦးတောင်ညော့မိခင်တော်တောင်းတောင်းနဲ့တကွသာသမိမြင့်မြတ်တော်ကဆင်ကျင်းမပူဇော်တော်15ချိန်မြောက်မဟာကတိအလှူတော်အောင်ပွဲဓမ္မသဘင်ဝင်ဟောကြားအပ်တော်အင်္ဂုတ္တရနိကေမှာဘုန်းတော်ရှင်တော်များဟောကြားတော်အဘယတုတ်တံကိုအခြေခံတန်စာစင်ဟောကြားပေးမိတိရေဒီလာအမိပေတော်တရားတော်ဗာတရားနဲ့တိရေဒီလာတဲ့တာယုံတရားတော်ကိုမဟောကြားမိမနာကြားမိတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးနဲ့တကွတရားတော်တန်ခါတော်
မိဘဆရာသမားများရဲ့ဂုဏ်ကျေးဇူးကိုအာရုံပြုပြီးတော့ဟလိုဘုန်းကြီးတို့နဲ့အတူတူပဲဗုဒ္ဓဂိုလ်ကြီးဆိုအညီဘုရားရှိခိုးမြတ်မဗျာအနန္ဒောနန္ဒငါဘဘုရားရှိနေကိုတန်မြိုင်ဆိုရင်းနဲ့ဓာတုခေါ်ဓမ္မတနာပြင်ဖွင့်ကြရအောင်ဒါကြောင့်အလုံးခိတခဏညီညီသက်သက်နေတိုင်းပြောဆိုပြီးတော့လက်အိုးလေးတွေချီမျက်လွာလေးတွေချနှုတ်ကညွတ်တိုင်းညွတ်တိုင်းစိတ်ကလည်းဂုဏ်တော်ပေါ်မှာတကယ်မှန်ပြီးတော့ပူဇော်ကြရအောင်ဘုရားတော်သလိုထိုင်ပြီးတော့နားနေပါလေ။ပါတရားလေ။သိရပြီလားတဲ့။ဒါတာပါဠိတွေကိုဆောက်ဆောင်ဆွဲပြီးတော့ရွတ်ခွင့်မပေးနိုင်ဘူး။ဒါကြောင့်မြတ်မလူလေးပဲချောအောင်ပြောရပါ။တရားနာမည်ကသိရပြီလားတဲ့။ဆက်ကြမယ်။သိရပြီလားဆိုတဲ့ဒီတရားကဘယ်လိုဖြစ်ပေါ်လာတာလဲဆိုရင်ဘုရားရှင်ကိုယ်တော်မြတ်ရဲ့အထာမှာဇာနုသောနီလို့အမည်ရတဲ့ပုံနာကြီးတယောက်ရောက်လာရောက်လာတဲ့အချိန်မှာတရားစကားတွေဆွေးနွေးဖြစ်တဲ့အခါရတော့ဇာနုသောနီပုံနာကမြတ်စွာဘုရားကိုလျှောက်ထားတဲ့စကားလေးကိုအကြောင်းပြုပြီးတော့ပေါ်လာခဲ့ပုံနာရင်နာမည်ဘယ်သူလဲပုံတော်ကြီးတော်မူသောရှင်တော်မြတ်ဖုရားဟောရင်တော်သာမရှိနေကြတဲ့ဒုနတ်ဇမသတ္တဝါအပေါင်းတို့သည်တင်ရမှမကြောက်တဲ့ပုဂ္ဂိုလ်ဘယ်သူမှမရှိတတ်ပါဘူးဖုရားဒီစကားကြီးဟောရီတော်သာယမရှိနေတဲ့သူနဲ့ဓမ္မတတ္တဝါအလုံးတို့သည်တရားမှကိုမကြောက်တဲ့ပုဂ္ဂိုလ်တရားမှကိုမေတ္တတဲ့ပုဂ္ဂိုလ်ဆိုတာမရှိတော့ပါဘူးခင်ဗျာ။ဒါလေးကိုပုံနာကြီးကလမ်းလျှောက်ပြီးတော့ခေတ်စကားနဲ့ပြောရင်အရှင်ဘုရားအဲ့ဒီစကားကိုလက်ခံတာပေါ့ဒီလိုပဲ။ဟောကကြီးမှရှိတဲ့လူနဲ့ဓမ္မတတ္တဝါသည်တရားမှကိုအဲ့ဒါမကြောက်တဲ့ပုဂ္ဂိုလ်မရှိဘူးတဲ့အဲ့ဒါလေးကိုပြိဿရေကိုယ့်ဟာကိုပြန်စဉ်းစားကြည့်မှန်မလားမှန်ပါလားပြေခင်ဗျားတို့တွေမှာတရားမှမကြောက်တဲ့ပုဂ္ဂိုလ်ပါလားမှန်ပါဘူးဒါဆိုအရှင်ဘုရားရောလို့မိကြပါလားဩအရှင်ဘုရားကဟုတ်မေးတယ်အဲ့မှာပြိဿရေတရားမှမကြောက်တဲ့ပုဂ္ဂိုလ်မရှိတော့ဘူးဘုရားတဲ့တရားမှကိုနှစ်သက်တဲ့ပုဂ္ဂိုလ်ဘယ်သူမှမရှိတော့ဘူးဆိုတော့သဗ္ဗေဘာယံတိမစ္စုနောဆိုတဲ့စကားကလည်းရှိနေတယ်တတ္တဝါအလုံးတို့သည်တည်ခြင်းကနေကြောက်ကြတယ်ဒ
ရတရားမှာမကြောက်တော့ဘူးဆိုတဲ့စကားကိုမြတ်စွာဘုရားဆရာနဲ့သူကကွန်ဖာမ်ပေါ့အတီးပြုတ်ပေးစီတယ်မြတ်စွာဘုရားဆရာနဲ့ထောက်ခံမယ်လိုချင်တာပြည့်တယ်ခမည်းတော်ကတော့တရားမှာမြတ်စွာဘုရားပုံနာကြီးရဲ့စကားကိုထောက်ခံမယ်ထင်လားကန့်ကွက်မယ်ထင်လားဩဘာဖြစ်လို့ကန့်ကွက်တာအဲ့ဒီမှာမြတ်စွာဘုရားကမောင်ပုံနာဟောဒီလောကကြီးထဲမှာရှိနေတဲ့လူနဲ့ဗျာမသတ္တဝါအလုံးတို့သည်အမောင်ပုံနာလျှောက်ထားသလိုပါပဲတေရမကိုမကြောက်တဲ့ပုဂ္ဂိုလ်တွေများပါတယ်တဲ့သို့တော့တေရမကိုကြောက်တဲ့ပုဂ္ဂိုလ်တွေများပါတယ်သို့တော့အဲ့ဒီလိုများပြားတဲ့ပုဂ္ဂိုလ်တွေကြားထဲမှာတေရမကိုမကြောက်တဲ့ပုဂ္ဂိုလ်တွေလည်းရှိပါသေးတယ်ဘုရားကအပြည့်အဝထောက်ခံတာဟုတ်ဒီထဲမှာဘယ်လိုပုံကိုယ်တွေများတရားမှာကိုကြောက်ကြတဲ့ပုံကိုယ်တွေများကြပါတယ်သို့တော်ပြိဿယေတရားမှာကြောက်တဲ့ပုံကိုယ်တွေများကြသလိုအဲ့ဒီအထက်ကရွေးထုတ်လိုက်ရင်တရားမှာမကြောက်တဲ့ပုံကိုယ်လည်းလေးမျိုးတော့ပေါ်ထွက်လာသေးတယ်အဲ့ဒါလေးကိုပြိဿကိုဝေငှခြင်းတာဟုတ်လားအဲ့ဒီမှာမြတ်စွာဘုရားတရားမှာမကြောက်တဲ့ပုဂ္ဂိုလ်တွေဘယ်လိုပုဂ္ဂိုလ်တွေလဲဆိုတာလေးကိုပြောကြင်တာပြီးတော့ပြိတ္တရေကိုဟာကိုတည်ရဲပြီလားလို့မေးခွန်းထုတ်နိုင်အောင်လို့တရားနာမယ်ကိုဗါတဲ့နည်းဟောဒီလောကကြီးထဲမှာရှိနေတဲ့ပုဂ္ဂိုလ်တွေမြောင်များစွာထဲမှာတဲ့ငါးပြာအာယုံကာမဂုံတရားရဲ့အပေါ်မှာတွေ့တာမူကင်းသွားတဲ့ပုဂ္ဂိုလ်များသည်တည်ရင်လည်းအချိန်မှတည်ရပါစေဘယ်တော့မှတည်ရမှာမကြောက်တော့ပါနံပါတ်1ငါးပြာအာယုံကာမဂုံတရားရဲ့အပေါ်မှာတွေ့တာမှုကင်းသွားတဲ့ပုဂ္ဂိုလ်များဟာတည်ရင်လည်းယောဂနဲ့တည်ရင်လည်းအချိန်သိပါစေတဲ့တည်ရမှာကိုဘယ်တော့မှမကြောက်တော့ဘူးသာသင်ပရိသတ်ရဲ့တည်ရမှာမကြောက်တဲ့ပုဂ္ဂိုလ်ကိုသိမိမိတို့တည်ရမှာကြောက်နေတဲ့အကြောင်းတရားပေါ်ပြီလားမပေါ်ဘူးလားအလုံးသောဒုရဂရဏမှာပေါ့သူတော်ကောင်းတွေကိုယ်တိုင်ပြောတယ်တရားမှာဘာဖြစ်နေတရားမှာကြောက်ပြီဆိုတဲ့ကကိုဟာငါးပြာအာယုံကာမဂုံတရားရဲ့အပေါ်မှာတွေ့တာနေလို့လားမတွေ့တာဘူးဘယ်လောက်တွေ့တာကဲအာယုံ၅ပါးဆိုတာသိတယ်မို့လားပါတယ်ဟမ်ရူပယုံတတ္တယုံကန္ဓာယုံရတ္တယုံဖုဒ္ဓဘာယုံအဲ့ဒီအာယုံကိုမှဘာနဲ့မြင်တာလဲမျက်စိနဲ့ရူပယုံဒုနှပြဆုံးတဲ့အခါကကျွတ်တော့ငငယ်တော့ယတနာပုံဆရာချစ်စွာဟောဘူးလေဟုတ်လားပရိသတ်ရဲ့ရူပယုံရဲ့အပေါ်မှာတွေ့တာမှုများနေရင်တတ္တယုံအတန်ကောင်းကောင်းရဲ့အပေါ်မှာတွေ့တာမှုတွေများနေရင်ခန္ဓာယုံနဲ့အနံ့ကောင်းကောင်းလေးအပေါ်မှာရတ္တယုံအယတာကောင်းကောင်းလေးအပေါ်မှာဖုဒ္ဓဘာယုံလို့ခေါ်တဲ့အတွေ့အထိကောင်းကောင်းလေးအပေါ်မှာတဲ့တွေ့တာလွန်တဲ့ပုဂ္ဂိုလ်များသည်တည်ရမယ့်အချိန်မှာတည်ရဖို့ကြောက်ပါれဒီစကားလေးဟာပြိဿကြီးအမတ်တမတ်နားထောင်ရင်ဟုတ်သလားမဟုတ်ဘူးလားလို့တွေးစရာရှိတယ်။ဒုတိယနာပရိသတ်ကိုယ့်ရဲ့နေစဉ်ဘဝကိုကြည့်လိုက်။အဲ့ဒီအာယုံ၅ပါးကာမဂုံတရားဆိုရယ်တက်ရှိအရာတွေပေါ်မှာတက်မဲ့ရိုးရိုးတူပြီးတဲ့အိုအင်းတိုက်တာစိတ်ရွှေငွေဟုတ်လားဒီကနေ့တခါကြီးဆိုပိုးရတဲ့ဆိုပိုးတယ်တွေပေါ်ရာ။ကဲအဲ့ဒါတွေပေါ်မှာတွေ့တာစိတ်တွေများနေတရားမှကြောက်မလားမကြောက်ဘူးလား။ဒါဆိုရင်ဒုပရိသတ်ကတောင်းတာကတော့ဘာစုတောင်းလဲ။နိဗ္ဗာန်မပြောနဲ့နော်တည်ရဲပြီလားဆိုတော့ကိုယ့်အကူမင်းကုန်ထုတ်ရင်ရပြီလားပရိသတ်ရေတရားနဲ့တရားရုပ်ဝတ္ထုအချင်းချင်းကြည့်လိုက်တော့ယူပါယုံပေါ်မှာဟောဒီမျက်စိကလည်းတွားပြီးတော့ကတ်တယ်ယူပါယုံကမျက်စိစီလာတယ်မျက်စိကယူပါယုံစီတွားတယ်ပရိသတ်ရေကျွတ်တို့ဟောတာတဲ့နှောင်ကျိုးအစစ်ဆိုတာရှိပါတယ်ဘာကဘာကိုပဲပြောပြောနောက်ဆုံးအနှစ်ချုပ်လိုက်ရင်တော့တရားနဲ့တရားဘာတွေဖြစ်နေနှောင်ဖွဲ့နေတယ်။
သာမိဆိုရင်လည်းသာမိရဲ့တန်ရောစဉ်မောင်နှမဆိုရင်လည်းမောင်နှမတန်ရောစဉ်အေးတခြားဇနီးမောင်နှံဆိုရင်လည်းဇနီးမောင်နှံတန်ရောစဉ်နဲ့အပြန်အလှန်အာယုန်နေနဲ့ဖန်စားလိုက်တဲ့အခါကျတော့နှောင်အိမ်ထဲမှာမထွက်နိုင်တွေ့တာမှုကမဖြောင့်နိုင်တရှိရုပ်ကိုထွေအပေါ်မှာပဲစဉ်းစားလိုက်စဉ်းစားကြည့်လိုက်တဲ့အခါကျပြိတ္တရေအပြင်အာယုန်နေထားအောင်ယူပါရောအချင်းချင်းကိုစနီးမောင်နှံတယောက်နဲ့တယောက်မပြောပဲပျောက်သွားရင်စိတ်အေးရလားသာမိသာဖမပြောပဲပျောက်သွားရင်စိတ်အေးရလားဒီကိုမောင်နှမမပြောပဲပျောက်သွားရင်ဒီတက်ပြောရင်မကောင်းတော့ပရိသတ်ရဲ့မျက်စိအောင်ကအပြောက်မခံနိုင်လင်ကလည်းမယားကိုမယားကလည်းလင်ကိုသာသမီကလည်းမိဘကိုမိဘကလည်းသာသမီကိုဒီကောင်မောင်နှမအချင်းချင်းပြိတ္တရေတယောက်နဲ့တယောက်နှောင်ဖွဲ့လာပြီတဲ့တွေ့တာစိတ်တွေများလာတဲ့အခါမိုးလေးချုပ်လာပြီမှောင်ရီတန်းလာပြီအင်္ဂသာသမီးတယောက်ယောက်အချင်းတန်တို့ပြန်မလာဘူးဆိုရင်ပြိတ္တရေရတ္တအေးရလားထိုင်ရမလို့ထိုင်ရမလို့တကားပေါက်ကနန်းကြီးလိုက်ကားလေးမောင်းလိုက်ချိန်လိုက်နေပြန်တော့မခတ်နိုင်ဘူးလားကဲကျုပ်တို့ကတနေ့တနေ့အဲ့ဒီစိတ်တွေများလားမများလားများတယ်ဘပူလားမအေးလားပူသလားအေးသလားဘလောက်ပူလဲတို့တော့ပူပူလေးနဲ့မပြတ်လဲပူပူလေးနဲ့ကောင်းတာกว่าဆိုလဲကြောညာလိုပဲအဲ့ပူတာလေးကိုကတချို့ကလည်းအရသာမခံဘူးလားသာသမီလေးမနိုင်ငါအဲ့လူကိုမပြောဘူးပဲအမဲလူကြားထဲမှာပူတော့ကြွားလိုက်သေးတယ်မကြွားဘူးလားတချို့ကလည်းပြောနေတနေ့တနေ့ဘယ်သွားသွားအင်းအဖေမိမျက်နှာမြင်နေမှာစိတ်ကိုချမ်းသာသွားတာပြိတ္တရေမတည့်ဘူးဆိုရင်ကတော့ပြန်မအောင်ဘူးလားချမ်းသာနေလားပြိတ္တစဉ်းစားတော့ကျုပ်ကရှိချင်တာတခုရှိတယ်ဒါဒီကိုမကြွခင်ဒီ6930 7နှစ်တော့မအမေရိကန်ချက်ကနေယူရီးယားကိုခဏတော့ဖို့ရက်ချန်လာတာရန်ကုန်မှာလည်းဆရာဝန်ကြီးတရားဆင်းတာမလို့သွားကြမလို့ဆိုတော့ဖန်အံမှာသွားဟောတာပံပရိသတ်ကလည်းအခုလိုပဲတန်ရုံးစင်တိတ်ကြည့်တော့ကဲသူတို့လည်းမြင်ရတွေ့အောင်သွားမယ်ဆိုသွားတာတရားပွဲဟောလည်းပြီးတော့မနေ့ကညတော့တရားပွဲကျင်းပတဲ့ကလေးတွေဟာဟာဆရာဝေးတယ်ခံကောင်းလို့ဆရာတော်ဆရာတော်တရားခံဖြစ်တော့မလို့ဟာဘာဖြစ်လို့လဲဟာတော့ဟာညာတော့အမေးတယောက်ကမနေ့ကအစိုးကြီး9နှစ်လောက်ကြီးလာမေးတာတဲ့ဘာဖြစ်လို့လဲဟာသူသမီးပြန်မလာလို့ဘောဘယ်သွားတာတော့ဟာညာဘုန်းကြီးကတရားပွဲကိုသွားတာဘောဟာဟုတ်လားကွာဘောကျလို့စိတ်မကောင်းသွားပြီပေါ့ငါရာဇဝင်တွင်တော့မှာပဲငါတရားဝဲသွားမယ်ဆိုပြောသွားတာပေါ့အဲ့ဘာဖြစ်လဲဆိုတော့တော်တော်တော်ပါသေးရဲ့ဘုံဘုံရဲ့လည်းအခုတော့ပြန်တော့တရင်ရပါပြီတဲ့ကိုယ်လည်းအဲ့လောက်တုံးတာအချင်းကြီးကဘယ်လိုဖြစ်သွားတာတော့ဒီကောင်တော့ဆယ်တန်းလားပထမနှစ်လားဒုတိယနှစ်လားဟောဘုံဘုံရဲ့စိတ်မကူတာနဲ့အလုံးအဆင်ပြေသွားပါပြီတို့တော့လည်းအတည့်မပြောဘူးဟုတ်ပါဘူးသူသမီးလေးကဖယ်ရွယ်လဲဘာကူပါဘယ်လိုအချင်းကြီးကပြောသွားမှာဟောပြန်တွေ့ပါပြီတဲ့သူသမီးချင်းနဲ့လိုက်သွားတာတဲ့သူသမီးချင်းအိမ်မှာသွားအိတ်တာတဲ့အဲ့တော့သာမီးရင်ပြန်တွေ့တော့ပါပြီ။ဩကလေးညာလဲကွာလို့ပြောရဆိုမလို့အမေတွေကပူမှာပေါ့။ခုခေတ်ကလေးညာလဲအမေပြန်တော့ပြောရမှမသိဘူးပေါ့။အသက်ကဘယ်နှစ်နည်းရှိပြီတုန်းဆို48နှစ်။ပြောလာတဲ့ဇနားတော့အရှိအဟုတ်မလို့48နှစ်အမလေးကွာလို့ငါပူစမ်းမှငါသူ့တဲ့3နှစ်ငယ်ပါသေးတယ်နော်လေ။ငါပြောက်သွားရင်ပူရင်တော်သေးတယ်သူသမီး48နှစ်ပူတာနောက်တော့မှစဉ်းစားတော့ဩပြီးရတော့ပြောတယ်ဖုံးမွေးလည်းပူရလည်းမပြောနဲ့တလောကလုံးမှာမသားမိနေရောက်တဲ့ရှိတာဟုတ်ဆိုတော့အော်အေးဒါလည်းဟုတ်မှာပဲလို့ဒါကြောင့်ပြိတ္တရေပူလားအေးလားတော့အဲ့မှာတဲ့ကျုပ်ကသဘောပဲသူသမီး40ချင်းတော့ကျုပ်ကရှိချင်းနဲ့ငါအမေက45နဲ့ငါပူတာဟုတ်အမေငါဒါလည်းတော်သေးတာမဟုတ်တော့အဲ့တော့ပြိတ္တရေယူပါယုံမှာအချင်းချင်းပူနေရတဲ့အပူတွေရောမရှိဘူးလားအပြင်အာယုံနေထားလိုက်အပြင်ဘက်ကအာယုံနေထားလိုက်ကိုယ်အိမ်ထဲမှာသာသမီးနဲ့မိဘကြားမှာသမီးလေးပြောင်းသွားရင်ဘလောက်ပဲကြည်ပါစေ။ငါသမီးလေးဆိုတဲ့တွေ့တာစိတ်ကငါသမီးလေးရဲ့ယူပါယုံရုပ်ဝတ္ထုတတ္တယုံဟာအကုန်လုံးကပြိတ္တိုင်။အာယုံ၅ပါးဆိုတဲ့သမီးလေးကနေအမေကိုတွေ့တာထားလိုက်တာပူနေတာအေးနေတာ။ပူနေတယ်။အဲ့ဒီစိတ်ကြီးနေတာသိရမယ်။အဲ့ဒီတက္ကမကြီးကိုအခုသိရပြီလားလို့မေးကြည့်။ဘာပြန်ပြောမလဲ။အမလေးဗျာတပည့်တော်သမီးလေးလောကကြီးတယောက်တည်းထားခဲ့ရမှာဘယ်လိုလုပ်သိရမလဲလို့ပြောမှာဒါဆိုရင်လည်းအဖို့ရှာပေးလိုက်ပေါ့လို့ပြောကြည့်ပါလားတုတ်အောင်မှာဟုတ်လားအဲကြောင့်တရှိပြင်းတဲ့ယူပါယောအချင်းချင်းနဲ့ပြိတ္တရေတွေ့တာမှုတွေများနေတဲ့အခါပူလောင်နှပ်ပါလေ
အဲ့ဒီအပူတွေများလာတဲ့အခါကျတော့တည်ဖို့ရအတွက်ဖြေတစ်ခုနဲ့ဂျုံပြီးယောဂတစ်ခုနဲ့ဂျုံပြီးဆိုတာတော့မှအသေးဖြောင်းဖြောင်းနဲ့တည်နိုင်မတည်နိုင်ဒါကတရှိသက်မဲ့ကိုကြည့်လိုက်ပြင်လိုက်လောကကြီးမှာလွတ်တဲ့တန်ဖိုးရှိတာဘာရှိမလဲဒါကခင်ဗျားတို့စကားတွေကိုပြောတာလွတ်တဲ့တန်ဖိုးမရှိဘူးဆိုတာဘာမှမရှိဘူးလို့ဆိုတော့လည်းပဲကိုယ်အိမ်ကကားခြံစည်းရိုးပြင်မမှာလမ်းမှာကားကောင်းစားလေးရက်ထားလိုက်တော့မခန့်နဲ့ဆိုင်ကလေးရက်ထားလိုက်တော့မခန့်နဲ့စပိန်လေးရက်ထားလိုက်တော့မခန့်နဲ့ကဲပရိသတ်ရဲ့အိမ်ထဲမှာဖြောင်းဖြောင်းနေမှာဘာလို့မလဲကောင်းတော့ခက်ခဲလားမခက်ဘောမင်းရှာထားတာမှတ်နေလားငါရှာထားတာလွယ်တာမဟုတ်ဘူးပရိသတ်ရဲ့ဘလောက်ချင်းချင်းပရိသတ်ရဲ့အဲဒီမှာတခါတုတ်ပြီးတွင်တွင်နဲ့နောက်ဆုံးများကိုယ့်အိမ်ကပိုင်နေတင်နဲ့စပိန်တစည်းလောက်တောင်မှလွတ်လွတ်စိတ်ချနဲ့ထားရသလားကဲတက်ရှိကနှောင်ဖွဲ့တယ်လို့တက်မဲ့ရရောပူဒနာအေးသလားဒီဘာပဲပြောပြောဟောဒီလောကီထဲမှာရှိနေတဲ့ယူပါယုံတက်ရှိတရားတွေယူပါယုံရုပ်ဝတ္ထုတက်မဲ့တရားတွေကိုတွေ့တာလွန်အာကြီးလာပြီဆိုရင်နဲ့တည်ရမယ်ယောဂာနဲ့ဂျုံပြီးတည်ဖို့အတွက်တစ်ခုခုဖြစ်လာပြီဆိုရင်ဖြောင်းဖြောင်းတည်နိုင်မှာမလားဖြောင်းဖြောင်းမတည်နိုင်ဘူးဆိုတဲ့ကနိဗ္ဗာန်အဝေးကြီးပြိဿယီကျွတ်တန်းဝင်တဲ့ဘဝတော်ဓာတ်ရိုက်ရောက်နိုင်မှာမလားဟောဒီအိမ်ဟောဒီစိန်ဟောဒီရွှေဟောဒီငွေဟောဒီတိုင်ဟောဒီကဟောဒီသားသမီးများရဲ့အပေါ်မှာတွေ့တာလွန်းတဲ့စိတ်ကဒီနေရာမှာပဲမကြွတ်မလွတ်တဲ့ပြိဿယီဖြစ်နိုင်တယ်ကြောက်စရာမကောင်းဘူးလားသို့တော်ပြိဿယီတည်ဖို့ယန္တာမပြင်ထားတာကျွတ်တော်စီတနည်းပါဖြစ်မှာတရားမှာတော့တရားလားတရားလားဘယ်နှခဲမိုးလင်းအေးရထားတရားနဲ့တရားဟဲ့ကောင်းမဘယ်သွားမလဲဈေးသွားမလဲနင်းသေးမလားရင်တော့မေးကြည့်ကျင်နတ်မလားရတယ်နေတော့ကောက်ထူအောင်မဟုတ်လားပြောကျင်တာကပြိဿယီအာယုံ၅ပါးကာမဂုဏ်တရားကိုပုထုဇဉ်သဘာဝတွေ့တာတာမှန်ပါတယ်သို့တော်ပြိဿယီအဲ့ဒီအတွေ့အတာကြီးကတသက်လုံးတွေ့တာပြီးမဖဲခွာနိုင်ဘူးဆိုရင်အဲ့တည်ရမယ့်ဘဝများဒီဒီဘဝဘလောက်ကြောက်ကြောက်တန်တရာမှာအသေးနဲ့များမှလားအလွတ်နဲ့များမှလားဟောဒီဘဝကသွားရင်ခန္ဓာတွေတဏ္ဍီတဏ္ဍီနဲ့မဆုံးနိုင်အောင်ရလာမယ်လူဖြစ်မယ်ခွေးဖြစ်မယ်ဝက်ဖြစ်မယ်နတ်ဖြစ်မယ်မြင့်မယ်နှိမ့်မယ်ဘဝမျိုးစုံကြုံပြီးတဲ့အခါခန္ဓာတွေရသေပြီးရင်သေသေပြီးရင်သေတည်ရမှာကိုကြောက်တဲ့ပုဂ္ဂိုလ်ပြိတ္တရင်ခဏခဏဘာဖြစ်ရလဲတရားလိမ့်မယ်ဒါကြောင့်အလုံးတို့ဓမ္မဆွေတော်မျိုးတော်တွေစဉ်းစားငါသည်ငါပြအာယုံကာမဂုဏ်တရှိတရားနဲ့တမဲ့တရားတွေအပေါ်မှာတွေ့တာမှုတွေများလာလိုက်တာတဲ့ဟိုလူမှန်တိရစအရွယ်မုံမိုးလေးတောင်းလို့ရတဲ့အချင်းကိုရတဲ့မုံမိုးလေးကအစတွေ့တာလာခဲ့တာဟုတ်တယ်မလားမရှိတဲ့ဘဝကတွေ့တာလာသလိုပဲအခုစိန်ကြီးရွှေတွေငွေတွေတိုက်တွေကားတွေနဲ့မြောင်များစွာရှိတော်ရောဖဲခွာနိုင်ပြီလားပူတော့အမလေးမရှိတဲ့လူကနေတတ်တယ်ပြိတ္တရင်ရှိတဲ့လူကရှိပြီးရှိကျင်တာဘာဖြစ်လဲရှိလာပြီဆိုတော့သူများကားစီးရဟာသူများလန်နေဆိုလန်ဟုတ်လားသူများကဘာလဲပါဆိုတော့ပါပါကျင်းတော့လန်တော့သူကအရှိတော်အတူတော်မခေါ်တော့အရှိမဲဘယ်လန်နေသွားမလဲဆိုဘာများပြောတာလဲအောင်မလားလန်ကလူသာတော်မှသူကတစည်းနှစည်းသုံးစည်းတက်ဘုံဘယ်လန်နေကြွမလဲဆိုဘာပြောပါလိမ့်နော်ဟုတ်လားအဲ့တော့ပြောချင်တာကပြိဿယီတွေ့တာလွန်ရင်တရားမှကြောက်တယ်တွေ့တာမှုကင်းဖို့ဆိုရင်ပြိဿယီဟောဒီအာယုံ၅ပါးကာမဂုဏ်တရားကိုမျက်နိုးတဲ့စိတ်တွေပေါ်အောင်ကြိုးစားရမှာလားအဲ့ဒီအပေါ်ရဲ့အပြစ်တွေမှမြင်အောင်ရှာရမှာလားမြင်လားမြင်တယ်မမြင်ဘာဖြစ်မလဲဟိုတနေ့ကဟောတာတဲ့အပြစ်မမြင်သံဝေကညာဘယ်တော့မှမဝင်ဘူးသံဝေကညာမဝင်သမျှပရိသတ်ရင်ရပြင်းရပိုင်ပြင်းပိုင်ရင်ပြီးတော့တွေ့တာပြင်းတွေ့တာနေမှာပဲတွေ့တာစိတ်တည်များနေသမျှပြည့်ရဲတဲ့စိတ်ကဘယ်တော့မှမပေါ်ဘူးအဲကြောင့်ဤပုံနာကြီးကိုရှင်တော်မြတ်ဘုရားမိန်ကြားလိုက်တာကငါးပြာအာယုံကာမဂုဏ်တရားတွေရဲ့မမြဲခြင်းဆိုတဲ့အနိစ္စသဘောတွေဆင်းရဲခြင်းဆိုတဲ့ဒုက္ခသဘောတွေမပိုင်မှုဆိုတဲ့အနတ္တသဘောတွေမြင်အောင်ကြည့်တတ်ရင်ဖြင့်တရားဆဲဆဲယောဂဝေဒနာနှိမ့်ဆက်နိုင်
အပြစ်မြင်တွေ့တာမှုကင်းသွားတဲ့ပုဂ္ဂိုလ်များကြတော့တည်တော့မယ်ဆိုရင်ဟာမတည်ရတော့ပဲငါရဲ့စိတ်ကိုချုပ်နှောင်ထားတဲ့ငါရဲ့စိတ်ကိုပူလောင်စေတဲ့အာယုံ၅ပါးကာမဂုဏ်တရားတွေနဲ့ငါခွင့်ရတော့မယ်ငါကိုနှောင်ဖွဲ့ထားတယ်ငါကိုပူလောင်စေတဲ့ဟောဒီတရားတွေနဲ့ငါထွက်ခွာရတော့မယ်လွတ်မြောက်ရတော့မယ်ဆိုတဲ့စိတ်ဓာတ်တွေသူ့ကိုတည်ရဖို့တွန်းပို့သွားပြီဒီတော့အလုံးကျွတ်တို့ဒီအပြစ်ကိုမြင်ရမှလားချစ်ခင်ရမှလားချစ်တော့ကချစ်ခဲ့ပြီရယ်ပြိတိုက်ချင်းရင်းနဲ့အပြစ်ကိုမြင်အောင်ကြည့်တတ်ရင်ကျွတ်တို့မှာချစ်စရာဘာရှိလဲခဏလောက်သေးကြည့်လိုက်ခဏလောက်သေးကြည့်လိုက်ဟာမင်းကိုကိုမခွဲနိုင်ဘူးကွာဆိုတဲ့လူကြီးဘေးနားမှာကဲကျမသေးကြည့်လိုက်မယ်ဆိုသေးကြည့်လိုက်ပြိတိုက်အာချစ်နှုံးတော့အလောင်းကြီးကိုအိမ်ထဲမှာတင်ထားမဲ့လူရှိလားသူမရှိတာသွားမပြောနဲ့ကိုအောင်ရှိလားအစကဘာဖြစ်နေအစကဘာဖြစ်နေအဲ့ဒီမှာချစ်တယ်ပြောသေးလားပြောတယ်ငိုတာတော့ငိုချင်းအရှိအမလေးမလေးမပြငိုမပြချင်တော့ပြိတ္တရင်ဟာကျွတ်တို့ဟိုအမေရိကန်မှာရမ်းမာရဲ့သားလေးက၄နှစ်၄နှစ်ကြော်ကြော်လေးပေါ့၄နှစ်ကြော်ကြော်လေးဆိုတော့ဒကာကြီးနဲ့ဒကာမကြီးနဲ့အဆင်မပြေတဲ့အချိန်လေးမှာအဆင်မပြေတဲ့အချိန်လေးမှာသူ့တငယ်ချင်းကလည်းကလေးကိုဗမာတချင်းတင်မှာကလေးလေးကဗမာစကားလေးအကုန်လုံးဟိုကြွညံ့ကြင်ကြင်ပုံမှာတက်တယ်ဗမာတချင်းတင်မယ်ပေါ့မင်းအဖေရှိမှဆိုပြပေါ့မင်းဖေနဲ့မင်းမေဆုံးလို့မင်းဆိုပြပေါ့ဟိုကောင်ကပြိတ္တာနေပိုင်းနဲ့လှုပ်တက်တယ်အဲ့တော့သူတင်တာဟိုလူကလည်းဘယ်ကတချင်းနဲ့မသိဘူးဟိုကကျုပ်စီမှာဆိုးနေကျုပ်ကလည်းနားမလဲအစာချစ်တယ်ကြောခုတော့ချီဦးကြောဌာနခုမတွန့်နေရမယ်ဌာနခုမတွန့်နေရမယ်သူကအဲ့တော့ပြိတ္တာပုံနဲ့တော့ဒီကောင်ဘာဆိုးနေတာလဲနောက်တော့မှဟောအစာချစ်တယ်ပြောအခုတော့ချီဘူးပြောဒါနဲ့ရမယ်ဒါနဲ့ခုမဒုံးနဲ့ရမယ်ဒါနဲ့ခုမဒုံးနဲ့ရမယ်သူကပရိသတ်ပုံစံလုပ်တာဟုတ်လားနောက်ဆုံးတော့ပရိသတ်ကြီးအစာကဘာပြောလဲအဲ့အချိန်ကျတော့ဒါကြောင့်အစာချစ်တယ်ပြောတယ်အခုတော့ဘယ်သူတွေပြောတာလဲဒီလူဒီလူတွေပဲအလှည့်ကြပြန်ပြောနေမလားအေးဒါကြောင့်ပရိသတ်ကြီးအလင်းခံရရင်နှောင်အိမ်ထဲကမထွက်နိုင်နောက်အိမ်ထဲကမထွက်နိုင်ရင်အတွေ့အတာတွေကတခါတည်းရင့်နေတာရင့်နေသွားပြီပြိတ္တေငါမရှိရင်မရှိဘူးထင်ငါမပိုင်းရင်မရှိဘူးထင်ပြိတ္တေအဲ့ဒီစိတ်တွေများများဝင်လာတော့အာယုံ၅ပါးကမကုန်တရားပေါ်မှာတွေ့တာစိတ်တွေများလာတယ်ဒါကြောင့်အပြစ်မြင်ဖို့ဆိုရင်အနေစားရဲ့မမြင်ဘူးဆိုတဲ့သဘောဒုက္ခရဲ့ဆင်းရဲဆိုတဲ့သဘောငါမပိုင်ဘူးဆိုတဲ့အနတ္တရဲ့သဘောကိုပြိတ္တေတွေ့အောင်ရှာဖို့ဆိုတော့ဝိပဿနာအမထုတ်ပဲနဲ့ရပါမှာဒါပဲဝိပဿနာတရားအထုတ်ရင်ပြိတ္တာရေအနိစ္စဒုက္ခအနတ္တဆိုရယ်နုပဿနာဉာဏ်ကိုခန္ဓာမှာတွေ့ပြီဆိုတဲ့ကကိုမမြဲသူမမြဲသိလာရင်ပြိတ္တာရေတွေ့တာမှုကမနည်းလာဘူးလားအေးကျုပ်တို့အားလုံးကများရာကနည်းဖို့နည်းရာကပါဖို့ပါရာကချုပ်ငင်းသွားဖို့ကြိုးစားရမှာချုပ်ငင်းရဲ့အဆင့်ကိုမရောက်ရင်တော့မှနည်းသွားတယ်ဆိုရင်တော့မသက်သာဘူးလားအေးဒါကြောင့်ဘုံနာကြီးကိုရှင်တော်မြတ်ဘုရားမိန်ကြားလိုက်တဲ့ဟောဒီစကားထဲမှာတို့တရားဓမ္မတွေပါပြီလားတွေ့တာတဲ့ပုံကိုယ်တွေဖြစ်နေတာများလားအတွေ့အတာကင်းအောင်ကြိုးစားနေတာများလားကဲတည်ရပါမလားတည်ရသေးဘူးတယောက်တော့လွတ်သွားပြီဟုတ်လားဒါဆိုရင်မြန်မြန်သွားမယ်နံပါတ်1အိုးဘုံနာကြီးနံပါတ်1ပုံကိုယ်တွေထဲမှာတွေ့တာမှုငါးပြာအာယုံကာမဂုဏ်ပေါ်မှာတွေ့တာမှုကင်းတဲ့ပုဂ္ဂိုလ်တွေဒီသိရမှာမကြောက်တော့ဘူးဆိုရင်နဲ့နံပါတ်1ပုဂ္ဂိုလ်ကြတော့သူများစီမဟုတ်ကိုထန်သာပြီနံပါတ်2ကြတော့ခန္ဓာအပေါ်မှာတွေ့တာမှုကင်းတဲ့ပုဂ္ဂိုလ်များဟာသိရမှာမကြောက်တော့ဘူးကဲပရိသတ်ဘယ်လိုပုဂ္ဂိုလ်လဲမိမိရထားတဲ့ဟောဒီယုတ်တရားနာတရားခန္ဓာ၅ပါးရဲ့အပေါ်မှာတွေ့တာမှုကင်းသွားတဲ့ပုဂ္ဂိုလ်များသည်သိခြင်းနဲ့အချိန်ကြိုက်တဲ့ယောဂာနဲ့သိပါစေတဲ့သိရမှာမကြောက်တော့ပါဘူး။ကဲသိရမှာမကြောက်တော့ဘူးဆိုရင်ပရိသတ်ရေခန္ဓာ၅ပါးပေါ်မှာတွေ့တာတဲ့ပုဂ္ဂိုလ်တွေကြတော့ဘာဖြစ်သွားလဲ။ကဲမေးကြည့်သာသိရပြီလား။ပါပြီလားအဲ့ထဲရော။ဟောခန္ဓာပေါ်မှာတွေ့တာလားစောစောကဗိဓိဌာနော်အခုဘယ်ရောက်လာလဲသစ္စတဘုသူစီရောက်လာလဲကျန်တဲ့လူမပါတော့ဘူးသာသမီးလျောက်ကြဇနီးခင်မမပါတော့ဘယ်သူလဲဟောဒီခန္ဓာရာထားတဲ့တလံမြလောက်ရှိတဲ့ဟောဒီခန္ဓာ၅ပါးယုံနာတရားရဲ့အပေါ်မှာ
အလုံးသောဒုဓမ္မဆွေတော်မျိုးတော်တွေတွေ့တာမှုတွေများနေသလားတွေ့တာမှုတွေနည်းနေသလားခုအကိုမေးပါညာလားနည်းလားဘယ်လောက်များလဲအများကြီးမပြောနဲ့ပရိသတ်ရေတရားပွဲကိုဘယ်နှနာရလာလဲဟမ်အပြင်ဘက်မှာနေရလူကအထဲမှာလာလို့လားဟောအထဲမှာလာလို့တော့တယောက်စာလူကလားအုပ်စုလိုက်လူလားကမာရီနင်တို့အလှည့်ကြနင်တို့စောင်းငါတို့ပြင်ထွက်အောင်မယ်မဟန်ပြင်တဲ့ချင်းပြောခဲ့ပြင်တဲ့နေရာကောင်းကောင်းလေးကိုလိုချင်ပြီဆိုတဲ့ကကိုယ်ခန္ဓာကိုတက်တောင့်တတ်တာအတွက်လားဖြစ်တယ်လို့အတွက်လားဩအခုကောစောလေးနဲ့ရိုက်ဘူးလားကောင်းလေးနဲ့ဆိုရင်ပိုမကောင်းလားပြင်တဲ့ခန္ဓာပေါ်မှာဘလောက်တွေ့တာလဲဆိုရင်တော်တော်များများနိုင်ပိုင်းတော့ရမယ့်နေရာလေးနိုင်ပန်းတော့ရမယ်အခွင့်အရေးလေးတော့ကိုယ်ခန္ဓာကိုအတွက်ချမ်းသာမှုဘလောက်ကြိုက်နေဆိုရင်ရံဖြစ်တဲ့အထီတော်မရှိဘူးလားဒါတရားပွဲမို့လို့ပြိတ္တရေတခြားတခြားနေရာဆိုရင်ဒီခန္ဓာမှာမလားဒီမခန္ဓာဘူးဒီမခန္ဓာဆိုကျုပ်ကလည်းဟောင်းပေါ်ပေါ်လာတယ်အမပြောချင်ဘူးပြောစရာလည်းပေါ်ပေါ်လာတယ်ကျွတ်တော့ငယ်ငယ်တော့ကျွတ်တော့နေတဲ့ကြောင်းကနေပြီးတော့ဟိုရှိတကုံဘုရားမှာတိလက်ခံစားဘယ်မှာရှာလဲကျွတ်တရားမှတ်တော့ဖာနေမှာကွဲသလားဟောဒီယုံတဲ့နာမှာပဲဒီယုတ်ခန္ဓာမှာပဲတရားပြန်ရှာတရားပြန်မှတ်တာဆိုတော့ခန္ဓာကိုမရင်မဲ့နဲ့ရပါမလားဟောဘဝချမ်းသာရေးမှာခဏလေးပင်မနာကိုကြောက်တာကတော့ပြိဿရေရာသေးတယ်ဘဝရဲ့ငြိမ်းချမ်းမှုအစစ်တန်တရာငြိမ်းချမ်းချောင်းအစစ်တရားအနှစ်ကိုရှာမယ်ဆိုရင်လေဟောဒီခန္ဓာကိုရင်ပြီးမှရှာရမှာဖြစ်တဲ့အတွက်ကြောင့်နဲ့ခန္ဓာပေါ်မှာတွေ့တာလွန်သွားရင်တော့တရားရှာဖို့လေဝေးလာလိမ့်မယ်ကြောက်လားမကြောက်လားဒါနပြုပါလို့ပြောရင်မလိုဘူးလားသီလလို့ပြောလိုက်တာနဲ့ခန္ဓာပါမနာဘူးလားပြိဿရေဒါနလူကြုံပေးလို့ရတယ်မရဘူးလားသီလလူကြုံပေးလို့ရတယ်ဘာနဲ့ပါဆောင်ထင်းဟောဒီကာယကံနဲ့လွန်ကျူးမဲ့အပြစ်ဇီဝစီကံနဲ့လွန်ကျူးမဲ့အပြစ်ဒါတော့မနှောကမပါသေးဘူးနော်ဒီအပြစ်လေးနှစ်ခုကိုမလွန်ကျူးအောင်ထိမ့်သိမ့်နဲ့သီလလို့ပြောလိုက်တာနဲ့ခန္ဓာကိုချင်းနှုံးတော့တပည့်တော်ကအဆိုင်ရှိတယ်ညစာမဆိုင်မနေနိုင်လို့ဆိုပြီးတော့ဥပုပ်တော်မယူတဲ့လူတွေမရှိဘူးလားရှိပါရဲ့ဗျာညာကြီးဒီတော့ပြောလို့လာကခန္ဓာနဲ့ရင်းရတဲ့အလုပ်တွေသီလပိုင်းတွေဘာဝနာပိုင်းတွေရောက်နိုင်ခန္ဓာချစ်နှုံးတဲ့အခါကျတော့ဒုပိဒ္ဒတရားတွေ့တဲ့လူများလားမတွေ့တာများလားဟောအဲ့ဒီခန္ဓာကိုချစ်နှွမ်းသွားပြီဆိုရင်အကြောင်းတွေပြပြီးညှာလိုက်တာအချိန်ရှိအရွယ်ရှိဆုံးအလုံးမလုံးဖြစ်တဲ့အခါတရားအမထုတ်ဖြစ်တဲ့အခါကျတော့အရွယ်ကျလာတော့မေးကြည့်ကိုယ်အိမ်ဘေးမှာကိုယ်နားမှာရှိတဲ့အသက်အရွယ်ကြီးတဲ့အဖိုးတွေဖွားတွေမေးကြည့်ငယ်ငယ်တုန်းကနဲ့အခုတရားအားထုတ်ခြင်းစိတ်ဘိုးဘယ်ချင်းကစိတ်သက်ဘိုးထက်တန်တယ်လဲမေးကြည့်ထက်တန်တော်ဘူးပြိတ္တရေကောင်းလို့ဘာသာတရားရဘုရားရေးတရားရေးကိုသွားရမှာဖြစ်လို့တာသွားတာတုံတုံလို့ချင်းနေသူရနေမမှန်ဘူးဒီနေ့ကခေါင်းနဲ့မူနဲ့နေရာထဲကမကောင်းဘူးဆိုတာစိတ်သက်တွေမထက်တန်တော့မထက်တန်တဲ့အခါမှာခန္ဓာကိုချစ်လို့အလိုလိုက်ခဲ့တဲ့မြတ်အချိန်များသည်နောင်တကြီးစွာဖြစ်တတ်ပါတယ်ဟုတ်လားဒါကြောင့်ခန္ဓာကိုချစ်တဲ့နေရာမှာဒုပရိသတ်တွေအဲ့ဒီလိုမျိုးလဲချစ်တယ်လို့ဟောတရားအားထုတ်ရမှာကြောက်တော့လေဒီခန္ဓာပဲပရိသတ်ရေကျုပ်ရှင်သွားတော့ရောဆက်ပွဲသွားတော့ရောဘုရားပူကြောက်မိုးလင်းလိုက်တာနဲ့ပြိဿရေကိုယ်တခန္ဓာကိုရုပ်နဲ့နာမင်းဆိုတာမိထားပြီးတော့မိုးလင်းတာနဲ့ညနာတက်ပြီးရင်ပြိဿရေဘုရားအရင်ရှိခိုးသလားတဏ္ဍခာအရင်နေလားနှခန်းကြီးရောပါလေလားပြိဿရေမိုးလင်းပြီဆိုတာနဲ့ဟုတ်ဒီခန္ဓာကိုယ်ကြီးကိုရင်ပြီးတော့ကာယကံဝစီကံမနောကံကုသိုလ်ယူဖို့ကဒုတိယနေရာရောက်နေပြီမှန်နေမှာကြည့်ဖီးလေးနဲ့လှအောင်ဖီးပါဠိဘောမှာရှိသမျှအကုန်တင်ဟိုဘက်ဒီဘက်ကိုပြိတ္တရေနှစ်ခါသုံးခါပြန်ပြီးတော့ကြည့်အဲ့ဒါကြတော့ချစ်လိုက်တာပြိတ္တရေအဲ့ဒီတော့မချစ်ဘူးလားကျုံလဲကိုချင်းစာတတ်သွားတယ်ဘယ်တော့မှကိုချင်းစာတတ်သွားလို့ကျမ်းမာရင်မကောင်းလို့ကိုချင်းစာတတ်သွားဘုန်းကြီးကကျမ်းမာရင်မကောင်းလားသိတယ်မို့လားအခွေတွေပဲကြည့်လိုက်ရတယ်မဟုတ်လားဒီပုံစံဟောရလားဘယ်လိုပြန်
ူကတခါတည်းတခွေရံဖြစ်သွားရင်နန်းလဲလျှောက်လို့မရတော့ထောက်လဲထောက်လို့မရတော့လူတကူလုံးကလည်းဘာမှလှုပ်မရတော့ပါးကြည့်လိုက်တော့တဲ့သေးလားဘယ်လိုပြိတ္တကြီးပါလဲဒီလိုရွဲ့မျက်လုံးကလည်းအထက်လန်းလန်သွားလို့ကိုအဲ့ဒီမျက်လုံးကပိုးဝင်มาကြောင့်လို့ချက်ချင်းကို6ရက်အတွင်းတခါတည်းဒီမျက်ခွန်မျက်ရည်ထဲမှာပဲရွှေချောင်းလေးကိုခွဲထည့်ပြီးတော့ရွှေချောင်းလေးကအီးကျသွားတော့မျက်လုံးလေးကပြန်ပိတ်သွားတာအဲ့တိုင်းနေခဲ့ရတာလာခံနီးမဲ့ပြန်ခွဲထုတ်ခဲ့ရတာအဲ့တော့အဲ့ပုံစံကြီးကြည့်လိုက်ပေါ့ဗျာခင်ဗျားတို့လည်းမြင်သားပါကြောက်ရလို့ကြောက်ရလေဒီလောက်ပါဇက်ကရွဲ့ပြီးတော့မျက်လုံးကလန်းနေတာတော့လေဩငါဒီယောဂနဲ့သိနိုင်တယ်ဆိုတာကိုသတိမရသေးဘူးအနာမနေတဲ့ကလေးတွေကိုမဟုတ်ဘူးနောက်တနည်းကျမှန်လေးယူခဲ့ပါဦးကိုယ်ယုံလေးကိုကြည့်ကျင်တာခန္ဓာကိုယ်ဘယ်လောက်ချက်လဲဆိုတဏှာအဲ့ဒီမှာသွားကန်တယ်ကြည့်တော့မှဆရာမလည်းစတယ်မလားပါဖေယားရွဲ့တော်မူလို့လန်းတော်မူနေပါပြီဖေယားဟာသူကစတယ်သူဘုန်းကြီးဘယ်လောက်အလှကြိုက်တယ်ဆိုတာသူသိတာရွေတော်မူလို့လန်တော်မူနေပါပြီဘုရားမှတ်တော်မူပါတော့ဘုရားသူကနောက်တယ်သူကကျွတ်တို့တရားဟောတဲ့အတန်းကြီးကြတော့သူလေသံနဲ့ပြန်နောက်တယ်ဒီသမဗျာခဏလေးအားကြီးဟုတ်ပါကိုယ့်အကိုကြည့်ပြီးတော့ဗမာပြည်ပြန်ဖို့အတွက်ကောလေဘာမှမစဉ်းစားတော့အသက်ရှင်ဖို့တွေသိဖို့တွေမစဉ်းစားတော့ဆရာမရလို့ဒီပါဒီတသက်ပြန်တဲ့ပါအောင်မလားကိုမြင်ထားတာလေအရွယ်ကြီးကြီးမြင်ထားတာ哦ဟာတော့ဘာတော့ဝတ်လည်ပြီငယ်ငယ်တုန်းကတငယ်ချင်းတွေစကားပြောအဲ့လိုလေးပြုတ်တဲ့တငယ်ချင်းတွေစကားပြောကျောင်းမင်းသူမင်းရွယ်ဆောင်ဆောင်ပြောစရာမလိုဘူးကောနော်အဟုတ်ဟုတ်လေတော့ကိစ္စသွားမလုံနဲ့မင်းငါ့ကိုရွယ်ဆောင်ဆောင်ပြောစရာမလိုဘူးကောမင်းကငါ့ကိုမနှောက်ဆန်းပါနဲ့အဲ့ဒါအကြီးကချက်ချင်းဝတ်လေပြောလေဘာကြီးကရွယ်ကျောင်းအသက်ရှင်ဖို့အတွက်ကိုဘာမှမစင်မသတိမရသေးဘူးဗမာနိုင်ငံမြန်ငါပြန်ရရင်လို့တေမာလားရှင်မာလားကိုမသိသေးဘူးဒီပါလေးတော့တဲ့အောင်လုပ်သွားရင်ရအောင်ဆင်မလို့ပြန်ဆွဲချို့ရင်မရအောင်လားဗျာမရပါဘူးဗျာဆရာတော်ဗျာအထက်ကသွေးကလွတ်သွားရင်ရမယ်မလွတ်ရင်မရပါဘူးဗျာသွားလဲနောက်နောက်ကြတော့ပြိတ္တရေမရမလဲဗမာပြည်ကလာတဲ့ကပ္ပိယလေးကဟိုစပကြီးသေးကြီးပါလာတော့စပကြီးသေးကြီးဘုဇင်တို့တွေညွတ်ဘုဇင်တို့တွေညွတ်ပြီးတော့တခါလေညွတ်လိုက်ဟုတ်လားပုတ်ပါကွာညညကြသူတို့ဆရာဝန်တွေမသိတဲ့ချင်းဆရာဝန်တွေကညခွန်တိုင်းဆိုကျူတီမလာတော့ဘူးပုတ်တယ်ကပ္ပိယလည်းပုတ်ဆိုသူလည်းပုတ်တာဒီတော့ပါဝင်တော့ပြိတ္တရေပုတ်ကြည့်ပါမှဒဏ်ရာတော်ရှိတယ်အသားတွေပုတ်ပြီးအထဲဝင်သွားတာပုတ်တယ်သူတအားပုတ်နေတာကွာလေပုတ်ဆမ်းမှာကမင်းမြင်မြန်ပုတ်ဆမ်းမှာနားတော့လာကျင်တာအဲပို့ပို့ပို့သူလည်းပို့တယ်ပို့တယ်နောက်ကြတော့ပို့တယ်2ရက်3ရက်ပို့တခါတလေများဆိုရင်တချို့ညတွေဆိုသူလည်းစိတ်မရှိတော့ဘူးနဖူးတကူလုံးကလည်းကျင်နေတာဆိုဒီနာလိုက်ကျင်တယ်အဲ့တော့တကူလုံးပို့တာကမျက်နာဟိုဘက်ကဒီဘက်ကပို့တာလေဟောနတ်ပါနေဟွာဟောတာကိုတွဲရင်ကြောက်ကိုကြည့်ပြောမင်းဘာလုပ်နေရလဲ This is Burmese medicine ညာဟင်းသူတို့ကြောက်ပြီးကြက်သိနေတာအနာမကတော့တကူလုံးကလည်းမျက်နာဘာရုပ်ပေါင်နေမှမမြင်ရတာပို့ပို့မင်းဒါပေမဲ့ပြိတ္တအောင်းအောင်ဖို့ကောင်းတယ်ဗမာရဲ့နီးရတယ်သူဟာနဲ့ပြီးတော့ဟုတ်တာပဲသူတို့နီးရဘယ်လို့မှမတည့်ဘူးတင်နေပါကြီးอ่ะ10ခါ15ခါတော့ပို့လိုက်တော့တော်တော်ကြီးတည့်သွားတာတည့်သွားတော့ပြိတ္တရေလူကလမ်းမလျှောက်နိုင်သေးဘူးရေကျိုးကမသွားနိုင်သေးဘူးမှန်နေလေခိုးခိုးပြီးတော့တော်တော်တည့်လာပြီဟေးကောင်ဟဲ့ဒါဆိုတော့ငါဗမာပြည်ရန်ချင်းနေကောင်းနေတယ်ဒီမျက်လုံးကြီးอ่ะဒီမျက်ခုံးကြီးမှမြင့်ပြီးလန်သွားတာဒီညောင်းမဲ့ဆွဲလို့မရအောင်တော့ပေါ့ဆွဲတယ်ဒီမျက်ခုံးအနာခံပြီးဆွဲတာဘာမှမဆိုင်တော့ဆွဲတာဆွဲဆွဲနဲ့ပြည့်ပြည့်မြန်မြန်ပြောရရင်တော့ခဲအဆွဲလွန်သွားတာလှကျင်တယ်ဘုရားတအားပွတ်တော့အားပွတ်မြဲအကျိုးကဒီဘက်ပြန်ပါသွားတယ်ခဲဟာဒုက္ခပဲအောင်တစ်ခါဒီဘက်ပါသွားပြီတခါလုံပေါင်းဟာကုဆိုင်ရလုံပေါင်းတခါအောက်ကနေကတခါအထက်လန်ဆွဲပြန်အဲ့မှာခမားတို့ကျို့တော့အပြစ်မမြင်တော့ဘူးဩတက္ကမကြီးအနာပြင်းတာငါအပြစ်ပြောမိတာငါဒီမျက်နာပါလေးဟိုဘက်ဒီဘက်ရွဲဖို့အနာခံပြီးတဲ့နေရတာတော်တော်ပင်ပန်းတာပဲလို့ကဲခမားတို့ကရွဲကျင်တာရွဲပါစေစုပေးရင်ဘယ်တော့မှမလာတော့ဟုတ်လား။အော်အဲ့မှာကျုပ်ကိုချင်းစားပါလေ။ဟောလို့ခန္ဓာပေါ်မှာချစ်တဲ့ဒုက္ခတော်တော်ပင်ပန်းတာဆိုရင်တန်ဝေကရပါလေ။အဲ့ဒီမှာပြန်စဉ်းစားလိုက်တယ်။စဉ်းစားစားစဉ်းစားစား။မင်းဒီပါးကြီးကိုတဲ့ပြီးရလှကျင်တာကမင်းအတွက်လား။မင်းကိုကြည့်မဲ့လူတွေအတွက်လား။စဉ်းစားလိုက်တော့ခေပရိသတ်ကြီးကိုလှကျင်တာကိုကဘုအမှန်တိုင်းပြောကြည့်။ကိုကြည့်ပေါ်လားသူများကြည့်ပေါ်လား။ဟောအဖြေပေါ်ပြီ။ကဲခင်ဗျားတို့တွေပြင်နေတဲ့မိတ်ကပ်တွေပြင်နေတဲ့မှာပိုးချိတ်တွေကသူများကြည့်ပေါ်လားကိုကြည့်ပေါ်လားကိုယ်ကိုယ့်အကိုတနာတယ်တနာစရာမကောင်းလားဟောကြည့်စမ်းသူများကြည့်ဖို့သူများကြည့်တာတော့ပြိတ္တရေဘယ်မျက်လုံးနဲ့ကြည့်မှာလဲစဉ်းစားကြည့်နော်အဲ့မှာကျုပ်တံဝေကတကယ်ရတော့ဩကြည့်စမ်းခန္ဓာကိုချစ်တဲ့ဒုက္ခဒီခန္ဓာပေါ်မှာဒီလောက်ညာနေပါတော့ဘယ်လိုလုပ်တရားတွေ့မလဲတွေ့ပါမလားမမှတ်တလဲမှတ်တလဲနဲ့ရက်ွက်ခန္ဓာရှိသူမှဘယ်မှာတရားတွေ့မည်နည်း
မာစီစော်ပြိုင်ပြောခဲ့တာမမှတ်တယ်လဲမှတ်တယ်လဲနဲ့ငဲကွက်ခန္ဓာရှိသူမှာဘယ်မှာတရားတွေ့မလဲတကယ်ဆိုရင်ရွေးနေတဲ့ပါးကိုကြည့်အိုးအနိစ္စအစိုးတုံးကအလွန်လှတဲ့ငါမာနတင်နိုင်အောင်ဟုတ်လားစောစောတုံးကမှန်လေးကြည့်ကားကြည့်ကားငါငါငါလှတယ်လို့ထင်နေတဲ့ငါအခုရွေသွားပြီမမြဲတဲ့အနိစ္စရွေသွားပြီမှတ်ရင်မရဘူးလားမမှတ်ပါဘူးပြိတ္တကြီးမြင်မြင်နေမမှတ်ဘူးကြားရင်ကြားတယ်မဟုတ်ရွဲ့ရင်ရွဲ့တယ်မဟုတ်ဘူးတဲ့ဖို့ပဲကြိုးစားနေတာဟုတ်တယ်မလားအဲကြောင့်ပြောချင်တာကပြိတ္တကြီးခန္ဓာကိုတွေ့တာနွမ်းသွားတော့ဘာဝနာဘက်ကိုပါရဲ့လားမပါဘူးဘာဝနာဆိုလဲအလုတ်ကြီးခန္ဓာကိုမညာမဘာဝနာတွေ့တာဘောပေါက်လားဟောဒီခန္ဓာကိုပူမှုသဘောအိမ်မှုသဘောဘာကြောင့်ပူတာလဲပူရဲ့ပူလာတဲ့သဘောချော့ကြသွားတဲ့သဘောတည်နေတဲ့သဘောတွေကိုအနိစ္စညာပေါ်အောင်စရှိသွားတာဒီတော့ခန္ဓာကိုချစ်လွှင့်ရင်တရားတွေ့မလားဟောခန္ဓာကိုမချစ်တဲ့ပုံကိုယ်တရားတွေ့ပြီဆိုမှတော့တရားမှကြောက်မှာမလားဟောဒီခန္ဓာကိုယာထားတဲ့အတွက်ငါမှပူရာအေးတာညောင်းတာကြိုက်တာတွေပေါ်လာတယ်ဟောဒီမှာအုံနောက်ကျော်ပေါက်တဲ့ယောဂါတွေပေါ်လာပြီခန္ဓာရှိလို့ဝေဒနာရှိတာဖြစ်ပုံလားခန္ဓာမရှိရင်ဒါဝေဒနာမရှိအောင်လုပ်ရမှာလားခန္ဓာမရှိအောင်လုပ်ရမှာအခုကျုပ်တို့ကဝေဒနာကိုကြည့်နေတာလားခန္ဓာကိုကြည့်နေတာအဲ့ဒါပဲသံဝေကညာမရရင်ပြိဿယတွေ့ပါမလားဒါကြောင့်ခန္ဓာပေါ်မှာတွေ့တာလွန်လာရင်ပြိဿယကိုကိုကိုညာနေတယ်အိပ်ဖို့စားဖို့ကာမဂုဏ်ခံစားဖို့ပဲစဉ်းစားနေတတ်တယ်ခန္ဓာကိုယ်ကိုရင်ပြီးတော့တရားရှာရမှမိသွားတဲ့အခါကျတော့ခန္ဓာကိုယ်ကိုကြောက်တာနဲ့မိတာပေါင်းလိုက်တော့ဒီကနီးအခါမှာဘာဖြစ်မလဲကြောက်ပြီလာပြီလေသင်ချင်းတရားကပြိတ္တိုက်ပုဂ္ဂိုလ်ခွဲသလားအချိန်ခွဲသလားအချိန်မွေးသင်မဲ့ပြီးလာပြီဆိုတဲ့အခါကျတော့ကို့မှာဘာမှမရှိသေးတော့ဘာဖြစ်လဲသင်ရပါမလားဒါကြောင့်တို့ပြိဿကိုပြောခြင်းတာတည်ရဲ့ပြီလားတဲ့။ဟာကျုပ်တို့တည်လောင်းအောင်ဖြစ်ခဲ့တာ။တည်တော့မယ်လို့အချိန်လေးသတ်မှတ်ခဲ့တာဒီတရားကမန္တလေးမှာဟောပြီးပြီ။ပြောခြင်းတာကတည်ပါတော့မယ်ဒီကိုတော်ဒီပေးဆက်နှစ်နာရီတည်ပါတော့မယ်လို့ပြောတဲ့အချိန်မှာအကယ်၍မေဇိမကိုရင်ကိုတော်မာတတိပဋ္ဌာန်တရားကိုမာစီနီးစနစ်တကျအာမထုတ်ခဲ့ဘူးရင်ဘာလဲတည်ရမှာမသိဘူး။ကဲမတည်အောင်တော့ပြိဿရင်ဘယ်လိုပြန်ရှင်းတာဖို့ဆိုတာကုသကံကိုဘယ်လိုယူပါမှာမသိဘူး။အဲ့ဒါပဲပြိဿယခန္ဓာရဲ့အပေါ်မှာတွေ့တာနုံးတဲ့စိတ်ညာတော့တရားအမထုတ်ခဲ့တာကအခုအချိန်မှာဘာမှမဖြစ်သေးဘူးထင်ရမယ်တရားတော့မင်းကိုယ့်ကိုခဏသိကြည့်လိုက်ငါမကြမ်းရင်သိတော့မယ်လို့ကိုယ့်ကိုသိကြည့်လိုက်ပြိဿယသိကြည့်လိုက်တဲ့အချိန်မှာဘယ်လိုသိမလဲသိတော့ဘာနဲ့သိရမလဲဟောပြိဿယခန္ဓာအပေါ်မှာပဲတရားမှတ်ရင်သိရမှာဖြစ်တဲ့အတွက်ကိုယ့်မှာသမထနဲ့စနစ်ကျမပွားတဲ့ဝိပဿနာဆိုရင်မမှတ်တတ်ဆိုရင်ဖြောင်းဖြောင်းတန်းတန်းတော့မသိနိုင်ပဲဩဃာဟိကညင်းငိုတာနဲ့သိရပြီဆိုရင်အသေးဖြောင်းပါမလားအသေးဖြောင်းရင်မဖြောင်းရင်အသွောင်းမှန်ပါမလားအထက်သွားမလားအောက်သွားမလားဟေးကိုယ့်အကူစဉ်းစားအဲကြောင့်ခန္ဓာကိုချစ်လွန်အားကြီးရင်တရားအားထုတ်ရမှာပါကြောက်သွားတတ်တယ်တရားအားထုတ်ရမှာကြောက်ပြီဆိုရင်ပြိတ္တေဒီကံဤတည်ရဲ့ပြီလားလို့မေးဖို့နေနေသားသားဘယ်လိုတရားမှန်းတော့မသိဖြစ်သွားအောင်ပဲဒါကြောင့်ဟောဒီခန္ဓာကိုယ်ကိုယဉ်ပြီးတော့ရှာရမယ့်တရားအချိန်မီလေးကြိုတင်ပြီးတော့ရှာထားပါမိမိကိုယ်တိုင်စနစ်တရားဝိပဿနာတရားတွေရှုမှတ်ပွားများတတ်ပြီဆိုရင်တည်ရမယ့်ယောဂာနဲ့တွေ့ရင်ပြိတ္တဤအမှတ်တတိလေးနဲ့မှတ်လိုက်တဲ့အခါစိတ်တွေငြိမ်ချမ်းရုပ်တွေငြိမ်ချမ်းသွားတဲ့အချိန်ပေမဲ့ဘေးကလည်းလွတ်နိုင်တဲ့ကံလေးပြန်ရနိုင်တယ်။ပြေးသွားအောင်တော့ပြိဿကြီးရဲရဲတင်းတင်းနဲ့တည်ရပါလိမ့်မယ်။မလွတ်ဘူးလား။ဒီထဲမှာတထေးကြီးတွေပါပါတယ်။ကျုပ်တကားကြီးတွေတထေးတွေပါတာမရဘူးလားမှာတထေးစင်းထဲမှာပါပါတယ်။သူတို့ကပဲပြန်မေးခဲ့အောင်ပဲတည်ရပြီလားလို့ကိုယ့်ကိုမေးကြည့်။ဒီခန္ဓာကိုယ်ကိုယဉ်ပြီးတော့လောကစည်းပွားကြီးလည်းရှာခဲ့တာစုံခဲ့ပြီ။ကိုယ့်အတွက်လည်းကောင်းတာတွေရကောင်းတာတွေယူခဲ့ပြီ။မြည်တွေသားတွေမြစ်တွေအကုန်လုံးတို့လည်းဆက်ရှာနေအောင်မယ်ဆိုရင်ဒီခန္ဓာကိုယ်ကပြိဿကြီးကျုံမဲဖြစ်မှာပဲခန္ဓာကျုံကဖြစ်ပြီးဖြစ်နေမှာဟုတ်တယ်မလားဒီဟာလေးကိုအချိန်မီလေးများရှာလိုက်ရင်စောစောပြောလို့တေဂာနီမှာတေလဲတေရဲသွားမယ်တေဖို့အချိန်မရောက်သေးဘူးဆိုရင်ဒီဓမ္မကပဲကိုယ့်ကိုဆွဲတင်လို့တေတဲ့ဘဝကပြန်ပြီးတော့လည်းလွတ်မြောက်လာနိုင်တယ်ဒါကြောင့်
တည်ရဲ့ပြီလားလို့ဒုတိယပုဂ္ဂိုလ်နဲ့ရှင်လိုက်တော့ရောဒုပရိသတ်ပါပြီလားပါပါဘုရားအာယုံ၅ပါးကာမဂုဏ်တရားကိုတွေ့တာတဲ့အဲမှလည်းပါတော့မတည်ရဲ့သေးဘူးခန္ဓာ၅ပါးယုံနာတရားကိုတွေ့တာလို့ရှင်လုံးတဲ့ပုဂ္ဂိုလ်တွေပါတယ်ဝင်မတည်ရဲ့သေးဘူးဆိုတော့ကဲမတည်ရဲ့သေးဘူးဆိုမှတော့တရားသိလို့ရပါဘူးကိုယ့်ကိုအိမ်ရောက်မှမေးတော့ဟမ်နံပါတ်3တည်ရဲ့တဲ့ပုဂ္ဂိုလ်ကြတော့သူတော်ကောင်းတရားကိုတန်တရားမရှိချင်းချက်မရှိယုံကြည်တဲ့ပုဂ္ဂိုလ်ပရိသတ်ရေဒါကတော့ရကိုရရပဲသူတော်ကောင်းတရားပေါ်မှာတန်တရားမရှိချင်းချက်မရှိလဲယုံကြည်သလိုသူတော်ကောင်းတရားမဟုတ်တဲ့တရားကိုလည်းရင်ရဲကြီးပယ်စွန့်ရဲတဲ့ပုဂ္ဂိုလ်ဖြစ်ရမယ်အရင်ရေးကြည့်ရနော်မြန်မာနိုင်ငံမှာတရားနည်းမျိုးစုံတွေအခုပေါ်နေပြီဟောနည်းမျိုးစုံတွေပေါ်နေပြီဘုန်းကြီးမျိုးစုံတွေပေါ်နေပြီနာကြတာအလွန်ကောင်းပါလေမကောင်းဘူးလားပရိသတ်ကြီးကိုနဲ့လိုက်တာကိုယူဖို့လိုတယ်ကိုကြိုက်တဲ့တရားပြီဘုရားဟောတရားဖြစ်ဖို့တော့လိုတယ်ဟုတ်လားသူတော်ကောင်းတရားအပေါ်မှာတန်တရားကြီးရှိပြီးတော့ဟောဟောတာပဲဒုလဲနာတာပဲအေး तू ကတော့ပြောတာပဲဟုတ်လားမဟုတ်လားမသိဘူးဆိုတဲ့ကကိုစိတ်ကိုတတ်ရဲ့တန်တရာတန်လန်းနဲ့ယုံကြည်ကိုးကွယ်တန်တရာတန်လန်းနဲ့မှတ်နေမယ်ဆိုတဲ့တရားတွေပရိသတ်ကြီးတရားမှတ်တာဒီကိုယ့်အတွက်လားသူများအတွက်လားတဘဝတည်းအတွက်လားတန်တရာအတွက်လားတန်တရာကြီးတစ်ခုလုံးနဲ့ဆိုင်နေဒီတရားလမ်းကြောင်းမှာပရိသတ်ကြီးတန်တရာကင်းတဲ့တရားမှာမပိုင်ဆိုင်ဘူးဆိုရင်ဘဝကဘာမှတန်ဖို့မရှိဘူးဟောဒီနိုင်ငံမှာပိဋကစာပေတက်ကြွတဲ့တန်ဃာတော်ဆရာတော်မြောင်များစွာရှိတယ်မိမှန်လမ်းမှန်စနစ်မှန်နေပြီးနေတဲ့ပုဂ္ဂိုလ်နေရာမျိုးစုံရှိပါတယ်တဲ့အာနာလို့ယူလိုက်တာမျိုးမကောင်းတယ်လို့ယူလိုက်တာမျိုးအခြေအနေရကိုယ်ွယ်ယူလိုက်ရတာမျိုးကိုဘယ်တော့မှဖြစ်စရာမလိုဖြစ်ဖို့လိုလားအာနာလို့ဆိုပြီးတော့ဒါဖမို့အာနာတယ် तू ကဒီနည်းပဲခိုင်းတာဆိုဒီနည်းကမဟုတ်တဲ့နည်းဆိုရင်ကိုကဘောပိစိတ်ဟုတ်တဲ့နေရာရောက်မလားမဟုတ်တဲ့နေရာရောက်မလားလွမြောက်တဲ့ဘဝရောက်ပါမလားအရန်ရေးကြည့်တယ်ဒါကြောင့်နံပါတ်3သိရတဲ့ပုဂ္ဂိုလ်ဟာဟောသူတော်ကောင်းတရားကိုတန်တရားမရှိချင်းချက်မရှိနဲ့ယုံကြည်သလိုသူတော်ကောင်းတရားမဟုတ်ဘူးဆိုရင်လည်းဘာအာနာမမှုရှိဘာမကောင်းမှုမှမရှိပယ်ရဲစွန့်ရဲတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ပြေပရိသတ်ကိုယ့်အကိုစဉ်းစားငါဒီဘယ်နန်းကျောင်းနဲ့ဘယ်တရားပေါ်မှာရောက်နေသလဲဒါကတော့ကိုယ်တိုင်မသိဘူးလားပရိသတ်ကြီးကြံတဲ့ဟာကပုထုဇဉ်သဘောကအာယုံ၅ပါးခွာဖို့ဆိုတာသိမလွင်လာသေးဘူးခန္ဓာပေါ်မှာခွာဖို့ဆိုတာမလွင်လာသေးဘူးဟောဒီအချက်မျိုးကြတာဒုပရိသတ်ဒိုင်းကနေခေါ်လိုက်တယ်ဒိုင်းကနေအိုးโอเคဒီလောက်ကတော့ I have ငါမှရှိပြီးသားပဲပြောလို့မရနိုင်ဘူးလားအခုရှိပြီလားတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဒိဋ္ဌိဆိုတဲ့က right view မှန်ကန်တဲ့အမြင်ရှိရမယ်မှန်ကန်တဲ့အမြင်မရှိဘဲနဲ့မှန်ကန်တဲ့အကြံဘယ်တော့မှမလာနိုင်တော့ဟုတ်တယ်မလားသူအစပိုင်းဆိုတာသူကလေသူကတမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာမှန်စွာမြင်သည့်ကြံမိမှန်ကန်မှန်စွာပြောပြုရှာမှုလမ်းမှသူကလေသူပဲမှန်စွာမြင်မှသိမှမှန်စွာကြံစီတမာသင်္ကပ္ပဟုတ်တယ်မလားဟောမှန်စွာပြောပြုတမာဝါစာတမာကမ္မန္တဟုတ်တယ်မလားရှာမှုလမ်းမှတမာအာဇီဝဟုတ်တယ်မလားတမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာတမာကမ္မန္တတမာအာဇီဝတမာဝိုင်းမတမာတတိတမာသမာဓိမကင်ရှိပါဆိုတာဆိုကောင်းအောင်မဟုတ်ဘူးပြိဿကြီး။တမ္မာဒိဋ္ဌိမှန်ကန်တဲ့လမ်းကြောင်းအမြင်မှန်ကန်တဲ့လမ်းကြောင်းအမြင်ဆိုတာပြိဿကြီးမှန်ကန်တဲ့တရားမရှိဘဲနဲ့မြင်မှမလား။ဒါကြောင့်တန်တရာကြီးနဲ့ဟာငါတရားဟုတ်ပါမလားလို့ဆိုရင်ပင်လိုက်စမ်းပါရေရေကြီး။ဟုတ်တယ်မလား။ကျွတ်တော့ရန်ကုန်မှာပြောတယ်။အာနာလိုပဲကောင်းကောင်းကြိုက်လိုပဲကောင်းကောင်းဟုတ်လား။ဒါမှမဟုတ်ရင်ကောင်းလိုပဲကြိုက်ကြိုက်ကြိုက်လိုပဲကောင်းကောင်းကိုကောင်းတဲ့တရားကြီးဘာဖြစ်ဖို့လို့တန်ခါနဲ့ဗုဒ္ဓရဲ့တရားဖြစ်ဖို့တော့မလိုဘူးလားလိုပါတယ်ဒါကြောင့်ဘဝရဲ့လွတ်လန်းသံသရာထွက်လန်းကိုရှာကြတာဖြစ်တဲ့အတွက်ကြောင့်ဥပမာပါဗျာအခုကျုပ်တို့ဟောတယ်ပြတယ်မာတတိပဌာနာသုတ်တံလာတဲ့အတိုင်းမာစီဆိုဘုရားလက်တွေ့ကျင့်တဲ့အတိုင်းပြတယ်ကျင့်သုံးကြည့်ပေါ့မယုံဘူးမကြိုက်ဘူးဘာသာအာနာစရာမလိုဘူးဟုတ်တယ်မလားဟာသူမကြိုက်ဘူးမယုံဘူးသို့တော်မယုံဘူးဆိုတာကပုံကိုယ်နဲ့မလာနဲ့အဖွဲ့စည်းနဲ့မလာနဲ့ဘုရားဟောပေတံနဲ့လာမယ်ပညာရှင်တွေရဲ့သတ်မှတ်ချက်နဲ့လာမယ်ဟုတ်တယ်မလားအဲကြောင့်အရင်ရေးကြည့်ပါလေဒါကြောင့်အာလုံးတော်တို့တရားဓမ္မပေါင်းသူတော်ကောင်းနေသူတော်ကောင်းတရားပေါ်မှာတန်တရားရှိရှိချင်းနဲ့သိသွားမယ်ဆိုရင်နဲ့
တရားမတွေ့ယုံနဲ့မဟုတ်ပါဘူးဒီကာနီကာလတောင်ပူလောင်ရပါလိမ့်မယ်မအမကြီးယူခဲ့မိတာငါမိဆဝါဒကြီးဆိုပြီးတော့ထိတ်လန့်တဲ့စိတ်တောင်မပေါ်နိုင်ဘူးလားမိမိရဲ့အမမိစ္ဆာဒိဋ္ဌိတောင်အကုန်အစစ်မဟုတ်သေးဘူးဘုရားကိုတိုက်ခိုက်ခြင်းလုံးလုံးလက်ပံပြီးစောကားနေတဲ့ဒေဝဒတ်တောင်ပြိတ္တရေသူမားပါတယ်ဆိုရင်အမကိုပြန်ချီချဖို့လောင်တာကြီးစွာနဲ့လာတဲ့အချိန်ခြေရှင်းခွင့်တောင်ရလိုက်ရလားဘာဖြစ်သွားလဲအဲ့ဒါကဖရဲလက်ထက်ကပြိဿအခုခေတ်မှာလည်းပဲကိုမားတဲ့အမားကိုပြန်ရင်ပွင့်ဝင်တော့မရလိုက်ပဲနဲ့တည်သွားမယ်ဆိုရင်ပြိဿအသေးဖြောင်းမှာမလားလမ်းကောမှန်မှမလားအရေးကြီးပါတယ်ဒါကြောင့်အလုံးတော်တို့တရားဓမ္မပေါင်းနေကိုဟာကိုပြန်ပြီးတော့စဉ်းစားပါငါသည်သမ္မာဒိဋ္ဌိလမ်းကြောင်းပေါ်မှာတကယ်လျှောက်ပြီလားတကယ်ရောက်ပြီလားစဉ်းစားဖို့မလိုဘူးလားမှန်စွာမြင်သည်ကြံမိမှန်ကမှန်စွာပြောပြရှာမှုလမ်းမှန်မှန်စွာကြောင်းကြမှတ်ရမှတ်ပြန်စူးစိုက်ကတ်ရှိရမလားမှန်ပါဠိတွေပြောနေဆုံးမမို့မြန်မြန်ပြောရင်ပန်းစွာမြင်ဖို့လိုတယ်မလိုဘူးလား right view ဆိုတာအဲ့ဒါပဲမှန်စွာမြင်မှအမြင်မှန်မှအမှန်မြင်မှအမှန်မြင်တဲ့တရားတွေပြဋိဒတ်ရင်မှန်ကန်တဲ့လမ်းကြောင်းပဲဟုတ်ပြီလားမှန်စွာမြင်ပြီးဆိုတဲ့တမ္မသင်္ကမ္မတမ္မဝါစာဆွဲလာပြီမှန်စွာမြင်သည့်ကြံဟောတမ္မကမ္မန္တဟောတမ္မဝါစာတမ္မကမ္မန္တတမ္မအစုကမှန်စွာမြင်သည့်ကြံမိမှန်ကမှန်စွာပြောပြုရှာမှုသုံးချက်ပါသွားပြီမှန်စွာကြောင်းကြမှတ်ရမှတ်ပြန်တမ္မဝါယမမှတ်ရမှတ်ပြန်တမ္မတတိစူးစိုက်ကရှေ့ရမလန်းကတမ္မတမာတိအကုန်လုံးကဒီလမ်းနဲ့သွားကြမှာဒီလမ်းကိုဖယ်ခွာပြီးတော့ကြိုက်တဲ့ဤစနစ်နဲ့ဟောဘေဟောဘေတရားမှလာဟောလို့မရဘူးပြိတ္တရေမြတ်စွာဘုရားရဲ့လမ်းသည်မစ္စည်းမပฏิပလာလမ်းပဲမတဲဝေမတပတ် the noble effort path ဒါပဲတကယ်မြင့်မြတ်သူတွေအကျင့်လမ်းသည်ဘာလမ်းလဲမစ္စည်းမပฏิပလာမကင်ရှိပါပဲဒါကြောင့်ကိုယ်လမ်းစဉ်ကိုပြန်သုံးသက်ပြန်သုံးသက်ပြီးရင်သူတော်ကောင်းလမ်းစဉ်ဆိုရင်စူးစိုက်ပြီးတော့ရှုရတော့မယ်မလိုအပ်ဘူးလားဒါကြောင့်သူတော်ကောင်းတရားရဲ့အပေါ်မှာချွင်းချက်မရှိယုံကြည်ကြတဲ့ပုဂ္ဂိုလ်တွေသည်သူတော်ကောင်းတရားတွေတွေ့ပါလိမ့်မယ်မိမိရထားတဲ့ဌာနကောင်းမှုကုသိုလ်ရဲ့အပေါ်မိမိရလိုက်တဲ့သီလကောင်းမှုကုသိုလ်ရဲ့အပေါ်မိမိရှုမှတ်ထားတဲ့ဘာဝနာအပန်းလန်းကြောင်းရဲ့အပေါ်မှာအာယုံပြုတ်မိတဲ့အခါကျတော့ဒီအန်စဲစဲရောက်ပြီဆိုတဲ့အခါဟာငါမှဒါနကောင်းမှုတွေအများကြီးပြုထားတာပဲဒီမှာမစ္စည်းမကိုကြီးဆရာတော်73ကျင်းတော့လည်းတို့ဟောတယ်ဆံငါးကျင်းနဲ့တို့ခေါ်တယ်ကတိအလူရှင်တွေဝမ်းမြောက်လို့မရဘူး။တာဂိကဒါနအမျက်ဆုံးအလူလို့ဘုရားပေးခဲ့တဲ့အလူကြီးကိုလူခဲ့ပြီ။ကိုဒါနကိုအာယုံပြုလိုက်တော့ပီတိမရဘူးလား။ဒီတည်းမြင်တဲ့သီလဆင်ញင်ကြီးပို့တော်ပီတိမဖြစ်ဘူးလား။ဘာဝနာတရားကြတော့ဆင်ញင်ုံနဲ့မဟုတ်လက်တွေ့ပွားပြီ။အိုးငါမဘုရားပေးတဲ့တတိပဌံတရားရှုမှတ်ပွားရင်းနဲ့သိမှာပေါ့။တည်ရင်တဲ့အချိန်သိစမ်းဆိုတာကပရိသတ်ကြီးတရားမှမကြောက်တဲ့ပုဂ္ဂိုလ်တွေပါမသွားဘူးလား။ကဲအဲ့ဒီတရားတွေကိုမှရောက်ပြီလား။မလို့အပ်ဘူးလား။ဟင်ဒါကြောင့်ရှင်တော်မြတ်ဘုရားဟောကြားလိုက်တဲ့တတိယပုဂ္ဂိုလ်သူတော်ကောင်းရဲ့သူတော်ကောင်းတရားရဲ့အပေါ်မှာတန်တရားမရှိချွင်းချက်မရှိယုံကြည်သလိုသူတော်ကောင်းတရားမဟုတ်တဲ့တရားကိုပြက်ပြက်သားသားစွန်ရဲတဲ့ပုဂ္ဂိုလ်လည်းပဲဒီကနီးအခါမှာဘာဖြစ်မလဲ။မကြောက်ဘူး။ဒါဆိုရင်တို့ပြည်သက်ဘယ်နှယောက်ပြီးသွားပြီလဲ။ပါပြီလားအဲပါပါတယ်ဖရတယ်မဆိုးတော့မဆိုးနေတော့နီးလာတယ်ဒါဆိုရင်သေတော့မယ်ပေါ့ဟောပြောတော့ဟမ်သေဆိုတဲ့စကားကလည်းကျွတ်တို့မြန်မာလူမျိုးကလည်းကျွတ်တို့တရားတော့သေဆိုတဲ့စကားကလည်းဗရဏမေတုဝံဇီဝတံအာတုဝံငါရဲ့အသက်ရှင်ရှင်ဒီမမြတ်သေးခြင်းတရားဒီမြဲကြီးဘယ်တော့ပဲဆင်ရှင်ဆင်ရှင်သေပါလားလို့ပြောကြည့်ပါလားရှင်ရှင်ရှိရသွားပြောမှာဟုတ်လားအဲ့တော့နံပါတ်၄ပုဂ္ဂိုလ်တဲ့ပြိဿိဒါကတော့ပိုရှင်းပါတယ်ဒါနသီလဘာဝနာတရားကိုအမြဲမပြတ်ပြုလုပ်နေတဲ့ပြုလုပ်ထားတဲ့ပုဂ္ဂိုလ်တည်ခြင်းနဲ့အချိန်တည်ရမှာမကြောက်တော့ဘူးဘယ်နှစ်ယောက်ပြီးသွားပြီလဲနံပါတ်၄ပုဂ္ဂိုလ်ကမိမိမာတနာကောင်းမှုတွေပြည့်စုံပြီသီလကောင်းမှုတွေပြည့်စုံပြီဘာဝနာကောင်းမှုတွေပြည့်စုံပြီဆိုရင်နဲ့တေဃာနီတေအံစေတဲ့အချိန်ငါမာတနာကောင်းမှုတွေငါမာအခိုင်မာရတာပြီ
ငါမှာဖြူစင်တဲ့သီလကောင်းမှုတွေခိုင်မာစွာကျင့်သုံးထားပြီးဘာဝနာတရားတွေငါယုတ်တရားနာတရားမှာပွားများထားပြီးပြီလို့ကိုယ့်ကိုယ်ကိုယုံကြည်တဲ့စိတ်ကိုယ်ကသိခြင်းတဲ့အချင်းသေးပါစေဘယ်တော့မှမကြောက်နိုင်ပါကြောက်နိုင်ပါဦးမလားအဲ့တော့ဒီနေရာမှာတော့နည်းနည်းရှင်းရမယ်ပရိသတ်ရေဒါနလေသူတို့ခင်ဗျားတို့မပြူဘူးလားအလူဆိုရင်ပြိတ္တရဲ့ဟိုချောင်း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 နဲ့အလူကဗလာနဲ့လာခိုင်းတော့မထင်ဘူးလားမထင်ပါဘူးဘာမှမမေးဘူးလူလိုက်တာပဲမလူဘူးလားမလူပါဘူးသို့တော်ပြိတ္တရဲ့မနည်းကဆရာတော်ဖရာပြောတဲ့စကားလေးတစ်ခေါ်ဘုန်းကြီးတို့ကကြွားတာတော့မဟုတ်ပါဘူးပီတိဖြစ်တာလေးကိုပြောပြမယ်ဟိုမန္တလေးမှာတရားဟောလိုက်တယ်အလူငွေ66သိန်းရပါတယ်ကိုယ်ကလည်းခံယူလာတော့ဩငါမတည်လို့ဒီဆရာတော်ဒီတန်ဃာတော်တွေဒီကျေးဇူးရှင်ဆရာတော်တွေနဲ့တွေ့ခွင့်ရတယ်ဒီတရားတော်မိုင်းနဲ့ပြန်တွေ့ခွင့်ရတယ်အလူလေးတစ်ခုတော့ငါမှတ်မှတ်ရရလောက်ခဲ့အောင်မင်းလို့ဒီနောက်ပဲရည်ရခဲ့တာလောက်ကြီးများများစားမစင်းစားခဲ့ဘူးနောက်တော့ဆရာတော်ဘုရားကြီးအကုန်လုံးလိုက်ပြီးတော့ခရော့ဟိုတုန်းက1000 2000ခရော့တွေအခုသိမ့်နဲ့ခရော့တွေဒါမှဒီရုပ်ပိတ်တယ်ကိုတန်ဖိုးလေးတစ်ခုပြောခြင်းတော့ပါဟောဒီမဟာကဏ္ဍကိုဆိုတော့ဘုရားအခုဆရာတော်ဥက္ကမလာပြင်အောင်သားမြင်လဲမမြင်ဘူးစားလဲမသိဘူးပါသို့တော်ပြိတ္တရဲ့စီးအောင်ပေါ်မှာကျမ်းမာကြီးကမကောင်းကိုယ့်အကိုဘယ်အချင်းသေးမလဲလို့စောင့်နေရတဲ့အချိန်မှာဟောဆရာမဆရာတော်တဲ့ဟိုဆရာတော်ကြီးတွေတရားဖွင့်ပေးမယ်နားမလားတဲ့ကောင်းတာပေါ့လို့ပေါ်တီဗယ်လေးနဲ့ဘေးနားမှာမင်းကိုဆိုပြီးတရားတွေနားနောက်ကျတော့ဒီမှာတဲ့မဟာကန္နာယုံဆရာတော်ဆိုပြီးတော့တရားကိုတွေ့လို့တဲ့တပြီးတော့ယူလာငါဖွင့်သမ်းပါလို့နားအော်ဆရာတော်ဘုရားရဲ့ဟိုတုန်းကဟောခဲ့တဲ့တရားတွေနားပြီးတော့ကောင်းလိုက်တာလို့အဲ့ခွေထည့်တာထားလိုက်တော့ဆိုပရိသတ်ရဲ့အမှန်ပဲညာအိတ်တာလေသူကသူအိတ်ကြောင်ရင်ပြောမပြောရင်နေဖွင့်ထားလိုက်တာပဲကြားတဲ့အချိန်ကိုနားမယ်နားရင်နိုင်အောင်ဆော်ဘုရားကိုမြင်ဘူးကျင်လိုက်တာလို့မန်းလေးရောက်အောင်သွားပြင်းအောင်သွားမယ်ဆိုမနေ့ကဆရာတော်ဘုရားကြီးတည်တန့်လာကြတော့ဆိုတာကအဲ့လိုဆရာတော်ဘုရားတွေဦးသာသနာပိုင်ဆရာတော်အကုန်လုံးဆရာတော်တွေကိုလိုက်ကြတော့ဘာမှမဟုတ်ဘူးအရင်တုန်းကဆိုရင်ပြိတ္တရင်အာနာလို့လှူတဲ့အလူတွေပါတယ်ကို့ဘွားမှာကြောင်းလို့လှူတဲ့အလူတွေပါတယ်မကောင်းတဲ့လို့အာဒီဘုန်းကြီးတော်ကမလှူရင်မကောင်းဘူးပါတယ်အရင်တုန်းကအဲ့တန်တရားအိုအဲ့ဒီနှောင့်ကြိုးတွေပါအခုလှူတဲ့လူတွေဘာမှမဟုတ်ဆရာတော်ဘုရားတွေရဲ့သီလကုန်တမာတိကုန်ပညာကုန်တန်ခါကုန်မဲ့အာယုံပြုပြီးတော့လှူတာလှူရင်လှူရင်လည်းပြိတ္တရဲ့နေနေကချတာချပါတော့မထူးမနဲ့မှတန်ခါတစ်ထောင်မှဆွမ်းတော့မယ်အကုန်လုံးတွက်လိုက်တော့ပြိတ္တရဲ့မန္တလေးကရတဲ့ငွေက66သိန်းတသိန်းလောက်တော့ကျွေးကြံနေတယ်ဟုတ်လားဝမ်းသာတယ်ဟောတရားတော်မတွေလည်းချွေးနီးစာကိုယ်လည်းပဲမတည်လို့ရှင်ခွင့်ရတဲ့ဘဝရဲ့မှတ်တိုင်တစ်ခုအနေနဲ့မင်းနေမှာစုံအောင်လှူသွားမယ်ဆိုလှူသွားတာပြောလို့တာကပြိတ္တရေဆရာတော်ဘုရားကိုအဲ့ဒီအကြောင်းလေးရှောက်ပြတော့အေးကွာတဲ့လှူသွားရင်လေလူတွေကထင်တာဟာဒီဘုန်းကြီးတော့ပတ်စံနေဘလောက်ရသွားမလဲဒီဆရာတော်ကြီးမင်းကဘုန်းကြီးဆရာတော်လှူလိုက်တာလူငွေက3သိန်း4သိန်း5သိန်းရသွားတယ်ဆိုဆရာတော်ကြီးပျော်သွားမယ်ဝမ်းသာမယ်လို့ထင်တာတဲ့တကယ်ဆိုရင်ယန္တာမြတ်3ပါးနဲ့ကံကံရဲ့အကျိုးကိုသိပြီးတော့လှူလဲရတယ်အလူရှင်ကပိုးပျော်ဟုတ်ပါလားအလူရှင်ကပိုးပြောတယ်လို့ပြိတ္တရေအကျိုးတရားကိုဘယ်သူရလဲအမြင်အပြည့်တော့ရုံဝတ္ထုပစ္စည်းတွေအလူငွေတန်ဖိုးတွေကိုဆရာတော်ကြီးရသွားတယ်လို့ထင်ရပေမဲ့လို့ဆရာတော်ကြီးရတဲ့ရုံဝတ္ထုစီမမြဲတဲ့တရားကိုရဟောဒီကိုတော်ရလိုက်တာကယန္တာသုံးပါးနဲ့ကံကံရဲ့ကျိုးယုံကြည်တဲ့သဒ္ဓါအပြည့်နဲ့လှူလိုက်တဲ့တော့ဟောဒီသဒ္ဓါဟောဒီဒါနတွေပြိတ္တရေနိဗ္ဗာန်တပစ္စည်းဟောလို့နိဗ္ဗာန်အတွက်အထောက်အပံ့ဖြစ်ကိုဖြစ်သွားတယ်ဒါကြောင့်အလုံးတို့ဓမ္မဆွေတော်မျိုးတွေလှူတော့လှူမနေဘူးလားလှူနိုင်တဲ့လောက်လေးကိုပြိတ္တရေမကောင်းတဲ့လို့အာနာလို့ကြောက်လို့အာလှူတာမျိုးကြုံလို့လှူတာမျိုးဘယ်တော့မှမဖြစ်ပါဘူးလှူနိုင်တဲ့လောက်လေးကိုဆွမ်းလေးတစွမ်းဆွမ်းလေးတစ်ခွက်ပဲဖြစ်ပါစေပြိတ္တရေနိဗ္ဗာန်အထောက်ပံ့ဖြစ်မယ်ယန္တာသုံးပါးနဲ့ကံကံအကျိုးကိုယုံကြည်တဲ့တရားစိတ်နဲ့တန်ခါကိုရှင်မနိဗ္ဗာန်ရှင်မပြီးတော့လှူစမ်းပါဒါလေးမနည်းရဆရာတော်ပြောလို့ဩရှင်းနိုင်လိုက်တာအေးကွာတဲ့မင်းကကံကံရဲ့အကျိုးတိထားပြီးသားဆိုတော့မင်းအကျိုးပိုများတာပေါ့အဲ့ကြမှာအိုးခုတ်လိုက်တာလို့အမတ်တမတ်ကျင်တော့ရတဲ့ပုံကိုပြောရမယ်လို့မထင်ဘူးလားအမတ်တမတ်ကျင်တော့အလူငွေတွေရလိုက်တဲ့ဘုံကြီးရသွားတယ်လို့မထင်အောင်လားတကယ်ရတာအလူရှင်လားအလူခံလားအလူရှင်ရတာအလူခံကရတာကပျက်စီးမဲ့ရုပ်ဝတ္ထုကိုရတာဟောဒီကိုတော့ရတာဟောဒီအလူရှင်တွေရတာကမပျက်စီးတဲ့ကုသိုလ်အစစ်ကိုရတာဒါကြောင့်ပြောချင်တာကဒါနသီလဘာဝနာကုသိုလ်တရားတွေအမြင်မပြတ်ပြုနေရင်တရားမှမကြောက်တော့ဘူးဆိုတာပရိသတ်ကြီးဖြူစင်တဲ့ဌာနဖြစ်ဖို့လိုပါတယ်ဒီတဲ့ရှင်းအောင်ပြောရင်
ကိုလှူလိုက်တဲ့အလှူဟာယန္တာသုံးပါးနဲ့ကံကံရဲ့အကျိုးပေါ်မှာတကယ်ပြည့်ပြသားသားယုံကြည်တဲ့သရတရားနဲ့လှူတဲ့အလှူဖြစ်ပါစေ။မကောင်းဘူးလား။ဒါကဒါနာပိုင်းသီလပိုင်းကတော့ရှင်းသွားပြီပြိဿယ။သီလမှလည်းပဲလူမြင်ကောင်းလူကြားကောင်းဒီနေ့တော့ဥပုံလေးစောင့်ထားတယ်ဆိုတာမျိုးပြောတာကဖိနေမရှိဘူးပြိဿယ။ဥပုံကဒီနေ့မဟုတ်ဘူးနေတိုင်းစောင့်ရအောင်မရဘူးလား။ကဲတန်ခါတော့အရှင်မြတ်ကြီးခင်ဗျားတို့လည်းဘယ်လိုမှရှင်းမရတဲ့တိတ်ခါဖို့များစွာခင်ဗျားတို့ဥပုသ္စရာကညသာစားတာနဲ့တခြင်းဆိုတာနားထောင်တာလောက်ပဲပယ်တာလေးပဲရှိတယ်။တန်ဃာတော်အရှင်မြတ်ကြီးဒါရီယာဟုတ်ကိုရင်ဘဝတည်းပါမနေဘူးလား။ကိုယ်ကနေတိုင်းစောင့်ရင်မရဘူးလား။အေးသီလမှလည်းလူမြင်ကောင်းလူကြားကောင်းသီလမဖြစ်ပါစေနဲ့။တကယ်ဖြူစင်တဲ့သီလကိုကိုကိုတကယ်ယုံကြည်တဲ့သီလဒီတက်ရှင်းအောင်ပြောရင်လူ껙ရမှလည်းပဲဟောဒီသီလလေးကခံ냐ပါစေ။လူရှိသူရှိမှလည်းပဲခံ냐ပါစေ။လူရှိသူရှိမှမြင်ကောင်းကြားကောင်းသီလကိုယူလိုက်တယ်လို့လူ껙ရမှလည်းပဲဟိုဘယ်သူမှမမြင်ပါဘူးဟဲ့ဆိုတဲ့စိတ်ကိုလုံးဝအဝင်မခံပါနဲ့မကောင်းဘူးလားအဲ့ဒီလိုဖြူစင်တဲ့ဒါနဖြူစင်တဲ့သီလပြီးရင်တော့အရေးကြီးဆုံးကတော့ဘာဝနာအစစ်ဖြစ်ဖို့လိုပါတယ်ဟုတ်လားဘာဝနာမစစ်တဲ့လူတွေအများကြီးပါစော်ကားတာတော့မဟုတ်ပါဘူးပြည်တယ်ကျတော့ရိတ်တာဖုံကြီးဆိုတော့အကုန်တိပါတယ်ဟုတ်လားလာရတာပဲပြိတိနှခမ်းမောင်းနေပြီးတော့မလေးဒီလိုလူတွေမှနေရာမပြေဘုန်းကြီးဘာသူပြေမလဲလာမှာပဲဆိုတော့လာတာပဲလာတော့ကတော့နှခမ်းမောင်းနေပြီးတော့တခါတည်းဒီတပတ်ပဲသောတာပန်အပြီးချတော့မလဲနေရာလာလာချင်းကိုမအင်းရောခေါင်းကြီးရောဒီရောသွားညာနှခမ်းနေရောပြိတိအတော့နေရောအလိန်ရောလာပြီအဲ့တော့ပြောလို့လာတာဘာဝနာကိုကြီးလိုက်တော့လည်းပဲဟိုတော်တော်များများကတကယ်တရားနဲ့အားထုတ်တာက25ရာခိုင်နှုန်းလောက်ပဲရှိပါတယ်ကျန်တဲ့85ရာခိုင်နှုန်းကဟိုတကြံလဲလို့မရလို့ဖျားဘူးကလက်မမရနိုင်လို့အိမ်မှာဖိနေမရဖျားဘူးထွက်သွားလို့ဒါမှမဟုတ်သားသမီးတွေမရှိတော့အိမ်မှာလူကြီးတွေပဲကြံလို့ဒါမျိုးတွေကများပါတယ်။ဒါကြောင့်ပြောချင်တာလူမြင်ကောင်းလူကြားကောင်းဒါနသီလဘာဝနာမဖြစ်ဖို့အရေးမကြီးဘူးလား။အေးတိယောပဋိသဝနာနိဗ္ဗာနံဒါနံဓာတပံသီလရကိတပံဘာဝနာဘာဝေတပံနိဗ္ဗာန်ကိုတောင်းတပြီးတော့ပဲဒါနကိုပြုပါသီလကိုကျင့်သုံးပါဘာဝနာကိုပွားများပါဟုတ်လားအေးဒါကြောင့်အလုံးပြောချင်တာဖြူစင်တဲ့ဒါနကစအရေးမကြီးဘူးလားအာနာရတိလိုသေးလားအမှန်တမ်းပြောကြည့်အာနာလိုလှူခဲ့တာတွေမရှိဘူးလားမနေ့ကဆရာတော်ပြောတဲ့စကားတွေဒါနင်စားတဲ့ကြောက်ရွံ့ပေးလို့ရခြင်းဒီ၎င်းခန္တီစားမနိုင်ရွံ့တိခံရခြင်းဒီ၎င်းခေတ္တပရိသတ်ရေမနိုင်လို့သီးခံရတဲ့ခန္တီတွေအများကြီးကြောက်လို့လှူရတဲ့အလူတွေအများကြီးကို့အလူဘယ်တော့မှမဖြစ်ပါစေနဲ့ဟုတ်လားနောက်ဆုံးပရိသတ်ရေစိတ်ထားတတ်ရင်မရဘူးလားပေးလဲပေးလဲရပြီယူလဲယူသွားပြီကို့အိတ်ကြီးကလည်းထွက်သွားပြီအဲ့ဒါတော့ပရိသတ်ရေမျက်စောင်းတစ်ခဲခဲနေဆိုတဲ့ကို့ကုသူကရပါမလားကိုလည်းမရဘူးရတဲ့လူကလည်းဘာမှမဖြစ်ဘူးဗျာဟုတ်လားဟိုရွှေဆောင်တဲ့ကဆော်ဘုရားကြီးကျတော့ငငယ်ကစာတင်တော့ပြောဦးတယ်ကိုယ်လိုတော့ပြားတယ်ညနာကိုတော့မျက်လောမျက်တော်လေးချပြီးတော့သံဃာတာဒီမှနိဗ္ဗာန်တပစ္စည်းဟောတုပါဗျာသံဃာကိုယီမန်းလို့နိဗ္ဗာန်ယီမန်းလို့အတူတမ်းပါတယ်ဖခင်ဆိုရင်တော့ပြစ္ဆောကခဏလေးဆင်ခြင်ဖုံးပေးကြဗျာတဲ့အလိုမှမဟုတ်ပြီးတော့ကိုယ်ကွက်ဇိုးဆက်နဲ့မျက်စောင်းတစ်ခဲနဲ့လှူတော့စာသာစာဘာမှမဖြစ်ဘူးဟုတ်လားအဲ့တော့ပြောလို့တာကကိုကလှူလိုက်ရတယ်အကိုအလှမတတ်ရင်ယူတဲ့လူကလည်းဘာပြဿနာမှမရှိဘူးကိုကအလှတတ်ရင်ကိုကအရင်ရလိုက်တယ်ကိုကအရင်ရတဲ့သူပဲအလူခန်းနဲ့ဖုံးကြီးရတယ်ပေါ့ပေါ့မနေတော့ဘူးမလီသူကဖြူဖြူစင်စင်လှူလိုက်တာဆိုရင်ပြစ္ဆောကနာဆင်ရပြီမေတ္တာနဲ့ပို့ရပြီဟုတ်လားဒါကြောင့်အလုံးပြောချင်တာဖြူစင်တဲ့ဒါနတွေဖြူစင်တဲ့သီလတွေဖြူစင်တဲ့ဘာဝနာတရားတွေပိုင်ဆိုင်ထားတယ်တကယ်လှုပ်ထားတယ်ဆိုရင်လည်းအဲ့ဒီပုဂ္ဂိုလ်ပေးရမယ့်ယောဂါရောက်လာရင်ဘယ်တော့မှတေးရမှာမကြောက်ပါဒီအချက်တရားကိုလုံးရင်မရဘူးလားကဲဒါဆိုရင်အနည်းချုပ်ပြန်ပြောနံပါတ်1အမျိုးသားဘယ်လိုနေလဲဟိုတဏှာကြီးရပြည့်ပြီကြောက်အချုပ်ပြောတော့မယ်အာယုံ၅ပါးကာမဂုဏ်တရားရဲ့အပေါ်မှာတွေ့တာလွန်းတဲ့ပုဂ္ဂိုလ်တွေဘာဖြစ်နေတရားမှကြောက်တယ်တွေ့တာမှုကင်းအောင်ကြိုးစားထားတဲ့ပုဂ္ဂိုလ်တွေခန္ဓာကြီးရဲ့အပေါ်မှာရှင်းလွန်းတဲ့ပုဂ္ဂိုလ်တွေခန္ဓာပေါ်မှာတွေ့တာစိတ်တွေကင်းအောင်ကြိုးစားနေတဲ့ပုဂ္ဂိုလ်တွေပါဘီနာပါသေးဘူးမပိုင်လဲလုတော့ဟုတ်လားဟောနံပါတ်3ကသူတော်ကောင်းတရားရဲ့ဘောမှာတန်တရားမရှိချွင်းချက်မရှိယုံကြည်တယ်သူရုပ်မှာတရားကိုရေရေကြီးပယ်ရှားရဲတယ်ဟ
ဟောနံပါတ်၄ပုဂ္ဂိုလ်ကဒါနသီလဘာဝနာတရားဘယ်လိုဒါနလဲဆိုရင်သံဃာယိမနိဗ္ဗာန်ယိမနဲ့ဌာနသီလဘာဝနာဖြစ်ဖို့လိုပါတယ်မလိုဘူးလားအဲ့ဒီ၄ရောက်သောပုဂ္ဂိုလ်များဟာသိခြင်းတဲ့အချိန်သိပါစီသိရမှာမကြောက်တော့ဘူးဒါကြောင့်အာလုံတို့ဓမ္မဆွေတော်မျိုးတော်တွေကိုယ်ကိုယ်တိုင်သိခြင်းတရားနဲ့လက်တလုံးလက်တလုံးကြားလေးလွဲခဲ့တဲ့ဘဝရောက်လာတော့ဩတို့ကတော့သိဖို့ရန်အတွက်ပြင်ဆင်ပြီးကြံတဲ့လူတွေနဲ့သိရဲဖို့ရန်အတွက်တရားလေးတွေတော့ဟောမှပဲဆိုအခုတော့ဒီတရားမျိုးလေးတွေပဲတဏှာကြီးနဲ့ပြီးအောင်ဟောပါတယ်ဒါကြောင့်အားလုံးတို့ဓမ္မဆွေတော်မျိုးတော်တွေဖျားမိတ်နဲ့သိမှမကြောက်တဲ့ပုဂ္ဂိုလ်၄ယောက်တည်းမှပါနိုင်ပြီးတော့အားလုံးဒီဘဝကနေထွက်သွားရင်ရဲရဲကြီးလေးသိရဲလို့သိခြင်းကင်းတဲ့နိဗ္ဗာန်ရှိကိုလည်းဥတည်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်းဒေသီတံသုဒ္ဓဗောဓေနသုနေတဝါဓမ္မဒေသနံအဘိနန္ဒနစိတ်တေနသာဓုသာဓုတိပါသထာသာဓဝတရားနာလာကြပါれမြာရကဓမ္မပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗောဓေနဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသောတပြပြကိုပေးစွမ်းတော်မူသောဘုရားရှင်ကိုတော်မြတ်ကြီး၏ဗန္ဒီကံအထံတော်မှဒီတိတံတဆင့်ခံငါဟောကြားအပ်သောဤမံဓမ္မဒေသနံအချိန်မရွေးရောက်လာမဲ့သိခြင်းတရားနဲ့ရင်ဆိုင်တွေ့ကြတဲ့အခါမှာရေရည်ကြီးသိရေဘုရားအတွက်ရည်သံတတိပေးဟောကြားတဲ့ဤတရားဒေသနာတော်မြတ်ကိုသူနိတဝါကောင်းစွာယုတ်တည်နာကြကြကုန်ပြီသည်ဖြစ်၍အဘိနန္ဒနာစေတေနာအလွန်နှစ်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်အဘိနန္ဒနာစေတေနာဟောရီကိုယ်တော်ငါတို့ကတော့သူ့ရဲ့အတွေ့အကြုံလေးတွေနဲ့ရောရောပျော်ပျော်လေးနဲ့နားရမယ်လို့ထင်တာအောင်မလေးငါတို့ကိုသိရပြီလားလို့မေးလိုက်ပြီတော့လို့ဒီစကားလေးပါလို့စိတ်ထဲမှာအမလို့အမရမချီမနှံ့နဲ့ပြန်ရရမယ်ဆိုရင်ပရိသတ်ရေအပြစ်တော်တင်ရင်လေခေါရီကိုယ်တော်ကတော့ကြည်ကြည်နဲ့နဲ့နဲ့ခံနိုင်ပါပြီအလုံးကိုပြောခြင်းနာကတော့ဒီကိုယ်တော်ကိုယ်တိုင်သိရဖို့ရန်အတွက်ပြင်ဆင်နေတဲ့အချိန်လေးနဲ့အချိန်ကုန်အောင်ကြိုးစားနေတဲ့အတွက်ကြောင့်အလုံးတော်တို့ဓမ္မဆွေတော်မျိုးတော်အပေါင်းနဲ့ပဲနေ့စဉ်ဘဝတွေကနေသိဖို့ရန်အတွက်ပြင်ဆင်ဖို့ရန်အတွက်အချိန်ပေးဖို့ရန်တတိပေးလို့ဟောကြားရပါတယ်ဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းလိုက်ပါပြီကို့အတွက်မဟုတ်ဘူးတို့အတွက်ရင်လို့စိတ်ထဲမှာပြန်လာဖြည်ခြေနဲ့တဲ့စိတ်ကလေးတွေအမြန်ဝင်ခြေခြေနဲ့နဲ့ကြည်ကြည်လင်းလင်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော်သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တံကိုအာသထာသုံးကြိမ်သုံးဝါနှုတ်မြတ်ဟာ၍